အသုံးချပါရမီကိုသင်မယ်လို့ပြောတယ်။အဲဒါဘာသင်ဒီသင်္နန်းသားအများစုကဘယ်လိုအကြောင်းအရာတွေသိကျင်နေဘာကိုသင်စေချင်တယ်လို့ပြောမလာသေးတော့ဦးစင်ကဘုရားဗဒာရင်နဲ့ရင်းနှီးနေပြီးတော့အမြဲတမ်းလည်းကိုကပြောလို့ရှိပြီးတော့အတိအပယ်ကိုတိတိကျကျမသိသလိုဖြစ်နေတဲ့ဒီပါရမီအကြောင်းကိုပြောလို့ဒါလည်း3ရက်လောက်ဆိုရင်3ဘတ်လောက်ဆိုရင်ပြီးသွားမှာပါပဲအလုံးမဲ့ပါရမီဆိုတာနိဗ္ဗာန်ရောက်ကြောင်းအကျင့်လို့အကျမ်းမြင့်တယ်လို့သိခံပါတယ်နော်ဒီအမှန်လဲပါရဆိုတဲ့ပါဠိစကားလုံးကြီးကတစ်ဖက်ကန်းလို့ဟိုဘက်ကန်းလို့ပြောပါတယ်ဒီနေ့မှာတော့တန်ត្រာရဲ့ဟိုဘက်ကန်းဖြစ်တော့နိဗ္ဗာန်လို့အဓိပ္ပာယ်ရပါတယ်အဲ့ဒီနိဗ္ဗာန်ကိုရောက်အောင်သွားနေတဲ့ပုဂ္ဂိုလ်တွေကိုပရမဆိုတာမြတ်သောပုဂ္ဂိုလ်တွေလို့ခေါ်ပါတယ်ခုနဘုရားအလောင်းပစ္စည်းကဗုဒ္ဓအလောင်းသာဝကအလောင်းစတယ်ပေါ့တကယ်တော့နိဗ္ဗာန်ကိုရည်မှန်းနေပြီးတော့ရှင်းနေတဲ့ပုဂ္ဂိုလ်တွေဟူသည်မြတ်ကိုပရမမြတ်သောပုဂ္ဂိုလ်တွေအဲ့ဒီမြတ်သောပုဂ္ဂိုလ်တွေဖြစ်ရာဖြစ်ကြောင်းအကျင့်တွေကိုပါရမီလို့ခေါ်တာပါအဲ့တော့အလွယ်ဆုံးကတော့နိဗ္ဗာန်ရောက်စေတဲ့အကျင့်ဒါမှမဟုတ်တစ္ဆာလေးပါထိုးထွင်းသိမြင်စေအောင်ကျင့်ပေးတဲ့အကျင့်လို့အဲ့လိုမှတ်ထားရင်ပြီးတာပါဒီအခြေအနေတော့မြတ်သောလုပ်ငန်းများလို့အဓိပ္ပာယ်ရပါတယ်။အဲ့တော့နိဗ္ဗာန်ကိုရောက်စေတတ်တယ်လို့ဆိုတော့နိဗ္ဗာန်ကဘာနဲ့ရောက်ရပါလဲ။အပြင်မှာသိညိုတင်ထားတဲ့ပုဂ္ဂိုလ်တွေကတော့သိတယ်နိ။နိဗ္ဗာန်နာမေကဖလာနာမာရမဏဘုဒ္ဓံမဉ္ဇဉ်ဖုန်ညာနဲ့ဒုနဲ့သာအာယုံပြုပြီးတော့နိဗ္ဗာန်ကိုရောက်နိုင်တယ်။မျက်မှောက်ပြုနိုင်တယ်ဆိုတော့အဓိကနိဗ္ဗာန်ရောက်ကြောင်းဆိုတာအတိညာစင်ကြယ်ရေးပါသစ္စာညာရာရေးပဲအဲ့လိုဆိုတော့ဥစ္စာဒီဘုရားဘာသာတွေအကုန်လုံးပဲမဉ္ဇဏ်ဖုန်ညာဖြင့်နိဗ္ဗာန်ကိုရဖို့ဆိုတဲ့ဆံမှာကျင့်တဲ့အခါမဉ္ဇဏ်ဖုန်ညာကိုစပြီးတော့ကျင့်ရမှာမဟုတ်ဘူးအစဉ်တန်းကျင့်မယ်ဆိုရင်ပထမဆုံးကမဉ္ဇဏ်ဖုန်ညာအစဉ်ရောက်နေတဲ့ညာမျိုးစီတွေဥစ္စာလူတိုင်းဟိုတိဟိဥက္ကဋ္ဌပုဂ္ဂိုလ်မှန်သည်မှာပါတယ်နော်ဒီလူပုံရောက်လာတဲ့အပြင်ကမျက်စိနာနာရှားကိုလည်းပဲစိတ်ရကြအကြည်ပဒါရတွေပြည့်စုံတယ်အတွင်းမှာလည်းပဲအာရိယဝတ္ထုကပြောတာကိုသိနေလောက်အောင်ဒီစွမ်းရည်ရှိတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ပဋိသင်္ဍေစိတ်ဟာတိယဥက္ကဋ္ဌညာမျိုးစီအရင်စားပါတဲ့ပုဂ္ဂိုလ်ဒါကြောင့်ဒီဥစဉ်တို့လက်ရှိဗုဒ္ဓဘာသာလေးကိုကိုယ့်ကိုပြက်ပြက်သားသားပြောပါတို့ဟာဖရာလက်ထက်ကမဉ္ဇဏ်ဖုန်ညာရသွားတဲ့အရိယာလောင်းလျာတွေလောက်ညာမျိုးစီမရှိလို့လို့မထင်မှန်းနဲ့ညာမျိုးစီရှိပါတယ်ခဏခဏပြောတယ်အဲ့ဒီညာတွေကမဖြူမစင်မနဲ့အရင်လက်တွေပေါင်းနေတော့မထက်ဘူးအဲဒီဥစဉ်တို့ဗမာစကားမှာညာနေညာနဲ့တွေဖြစ်နေအဲ့ဒီအနီနဲ့လို့ဆိုတဲ့တခြားအယောင်တွေကိုအဝိမာလို့ဆိုရင်ကိလေသာတွေလို့ခေါ်ပါတယ်အဲ့ဒီကိလေသာတွေကိုဖယ်ရှားလိုက်လို့ဖယ်ပလိုက်လို့ရှိရင်အဲ့ဒီပင်ကိုတိဥက္ကဋ္ဌညာမျိုးစီလေးကသူ့ပင်ကိုအတိုင်းပေါ်လာလို့ရှိရင်အဲသူ့တင်တာကိုလည်းအမှန်ကန်သိတာပဲအဲ့လိုဆိုတော့ညာကလူတိုင်းမှာရှိတယ်လိုးနေတာကဘာလဲဆိုရင်ညာညာဖြစ်လာဖို့မဟုတ်ဘူးညာစင်စင်ကြဲကြဲပေါ်လာဖို့အဲ့ဒါစင်စင်ကြဲကြဲပေါ်လာဖို့ဆိုရင်ဘာလုပ်ရမလို့ဆိုပထမဆုံးကအဲ့ဒီညာမျိုးစေးလေးကိုမစင်မကြဲအောင်ညှင်းနှွားအောင်ဖုံးအုပ်ထားတဲ့ကိရိတာတွေကိုဖယ်တဲ့အလုပ်ကိုလုပ်ရမှာဒါလို့ဆိုရင်တော့ပါရမီဆိုတာဘာလဲဆိုတာကိုတိတိကျကျကိုညာနဲ့မှဆုံးပြတယ်ပါပါရမီဆိုတာကိလေသာလောဘဒေါသမောဟစတဲ့ကိလေသာတွေကိုဖယ်ရှားတဲ့အလုပ်ထပ်ပြောလိုက်မယ်ပါရမီဆိုတာကိလေသာကိုဖယ်ရှားတော့ပါရာကနေပြီးတော့
ရော့ရာကနေပြီးတော့လုံးဝကင်းရှင်းသွားအောင်လုပ်ရတဲ့အလုပ်လို့ပထမဆုံးသိတာပါအဲ့ဒီရည်ရချက်မရှိဘူးဆိုရင်ပါရမီလို့နာမည်တက်ထားတဲ့ဒါနလို့သီလလို့ဘယ်လိုပဲလုပ်လို့ပါရမီမဖြစ်ဘူးအဲ့ပါရမီဖြစ်ရှင်ရည်ရချက်အားဖြင့်ကိလေသာတွေကင်းရှင်းရေးဆိုတာကိုစိတ်ထဲမှာအခိုင်အမာထားရမယ်အဲ့ဒါကိလေသာကင်းရှင်းရေးလို့ဆိုတဲ့အခါကျတော့လေကိလေသာဆိုတာဒီလောဘတွေဒေါသတွေမောဟတွေမာမနာတွေဖြစ်နေတာပါပဲဒါအပြီးမှာသင်ဘူးတဲ့ပုဂ္ဂိုလ်လည်းသိနိုင်တယ်တရားနာတဲ့ရလာရင်လည်းဒီလောက်ကတော့သိပြီအဲ့ဒီတရားတွေအဲ့တော့အဲ့ဒီတရားတွေကဘာဟုအခြေခံဖြစ်တယ်လောကမှာကိလေသာဖြစ်တယ်ကိလေသာရဲ့စတင်ဖြစ်ပေါ်တာကဘာလဲဘာကြောင့်လဲအဲ့ဒါလေးကစပြီးတော့ဖြည်းဖြည်းစဉ်းစားအဲ့တော့ပရမသမတော့ငါပါဠိလိုအတ္တပေါ့နော်အဲ့ဒါတကယ်ပဲအဆိုင်ကရှိနေတယ်အခိုင်အမာရှိနေတယ်လို့အဲ့လိုအစဉ်လာဖြင့်မှတ်ယူကြတာပေါ့ဗျာဒီအတ္တဝါဒဆိုတာသဗ္ဗညုဖျားရှင်တို့မပွင့်လောကကြီးတပါဒီဝါဒကလွှမ်းမိုးနေတာပါပဲအဲ့ဒါတကယ်မရှိရင်ပဲတကယ်အရှိထင်တဲ့အခါအတ္တကိုအရှိလို့လက်ခံထားရင်လောကကိုလောကအဖြစ်နဲ့မကြည့်တော့ဘူးကိုယ်တက်အရမှတ်တာလောကကိုလောကအဖြစ်နဲ့မကြည့်ဘူးဘာကြည့်တူလောကမှာငါကြိုက်စရာနဲ့ငါရှစ်စရာနဲ့ငါမုန်းစရာဒါပဲကြည့်တယ်ငါကြိုက်စရာနဲ့ငါကြိုက်တာနဲ့ငါမကြိုက်တာဒါပဲတွေ့အောင်ရှာတယ်အဲ့တော့ငါကြိုက်တာနဲ့ငါမကြိုက်တာကိုပဲလိုက်ရှာနေတဲ့အခါကျတော့ဘာပြောင်းရောလောကကြီးပြောင်းတယ်လူတွေလောကထဲရောက်ပြီးမှလောကကြီးပြောင်းတယ်ဒီနေ့လောကရောက်တယ်ဆိုတာဘာလဲဆိုလောကပြောင်းနေတာလောကဆိုတာ lossity velocity ဆိုတဲ့ဖြစ်ပြီးရင်ပြက်ပြီးနဲ့ဖြစ်ဖြစ်ဖြစ်ပြက်ဖြစ်တဲ့ဘက်နဲ့မပြက်လဲနေတာလောကပဲအဲ့ဒီဖြစ်ပြီးပြက်တတ်တယ်ဆိုတဲ့အမြင်ရုပ်တော့မှာလုံးလုံးပြောင်းနေပြီဆိုရင်ဒုတိယလောကပြောင်းနေတာဘာကြောင့်လဲဆိုရင်ငါကလွှမ်းမိုးထားလို့လောကကြီးပြောင်းပြီးတော့ငါတွေလွှမ်းမိုးတဲ့အခါလောကကြီးကိုလောကကြီးဖြစ်နေမကြည့်ဘူးပါနေတော့ငါကြိုက်တာနဲ့ငါမကြိုက်တာအဲ့လိုပဲကြည့်တော့ငါကြိုက်တာလို့ကြည့်တယ်တွေ့တယ်ဆိုရင်ဘာဖြစ်မလဲဆိုရင်လောဘဥဆောင်တဲ့ကိလေသာတွေထပ်ဖုံးတာပဲငါမကြိုက်တာအဖြစ်နဲ့ကြည့်တယ်ဒါမှမဟုတ်ကြည်ရင်ကြည်ရင်ငါမကြိုက်တာကိုတွေ့လာတယ်ဆိုလို့ရေဒေါသဥဆောင်တဲ့ကိလေသာတွေတွုံးမှာပဲအဲ့ဒီကိလေသာတွေတွုံးရင်ပင်ရင်မူမဖြစ်တဲ့မောဟကဒါတို့အတိုင်းအဝိုင်းနေထူတဲ့အတွက်မောဟအင်အားတောင်းပါလာပဲ။ဘေကိရိတာအာကြီးကြီးနောက်ဆုံးကပါဖြစ်သွားဆိုမောဟအားဖြစ်သွားတယ်။လောဘကြီးနေလဲမောဟအားဖြစ်တယ်။ဒေါသကြီးရင်လဲမောဟအားဖြစ်တာပဲ။မာမနာကြီးရင်လဲမောဟအားဖြစ်တာပဲ။မောဟအားဖြစ်ဉာဏ်ကိုတိုက်ရိုက်ဖုံးနေတာကမောဟပဲ။မောဟဘာကြောင့်ထူသွားတယ်ဆိုရင်ခုနကလောဘတွေဒေါသတွေမာမနာတွေကြောင့်။အဲလောဘဒေါသမာမနာတွေကဘာကြောင့်ဖြစ်ရတာလဲဆိုရင်လောကကြီးကိုငါကြိုက်စရာနဲ့ငါမကြိုက်စရာဖြစ်နေတာကြည်တက်မြင်တက်လို့အဲ့တော့ပထမဆုံးတရားခံကအဲ့ဒီငါလို့ထင်နေတဲ့ဘာလို့အတ္တအတ္တထူသေးသလောက်ကိလေသာထူလာတယ်ကိလေသာထူသလောက်ဉာဏ်ကိုဖုံးပိတ်တယ်ဉာဏ်ကိုဖုံးပိတ်သလောက်မဉဏ်ဖုံဉာဏ်နဲ့ဝေးတယ်နိဗ္ဗာန်နဲ့ဝေးတယ်လို့ဆိုတော့ပထမဆုံးကအတ္တတို့ထင်းနေတယ်အဲ့အထင်လေးကိုဖြောက်အောင်ပါဥစ္စာတကယ်အရှိကြီးကိုဖြောက်အောင်မဟုတ်ဘူးဆိုမှတ်တာပါဒီဗုဒ္ဓဘာသာဝင်သူတော်စင်ပေါင်းတို့နိဗ္ဗာန်ကိုရဖို့အတွက်ရှိနေတာဘာမှဖြောက်ဖို့မလိုဘူးဒီခန္ဓာကိုယ်ကြီးရှိတယ်ဖြောက်ဖို့မလိုဘူးဒီရုပ်ရှိတယ်မလိုဘူးဖြောက်ဖို့မလိုဘူးနာမ်ရှိတယ်ဖြောက်ဖို့မလိုဘူးဒီရုပ်နဲ့နာမ်ဖြောက်လို့ရှိရင်ကိုယ်ကအသက်မှမရှိတော့ဘူးနဲ့နိဗ္ဗာန်ဘာလို့လို့ခံစားလို့ရမမရဘူးအဲ့တော့ဘာဖြောက်အောင်ဆိုတော့အထင်လေးကိုဖြောက်အောင်ပါဥစ္စာအရင်လဲပါရမီမဲ့ပြောပါရနော်အရှိအဖြစ်အရေးအထင်အရှိတရားထင်ရှားသိမြင်အဖြစ်အရေးခဲကြိတ်ပြုပြင်အထင်အဲ့လေးကိုမှတ်ထားပါအထင်ပြည့်ရင်အနစ်နိဗ္ဗာန်ဝင်လောကမှာဒုက္ခပေးနေတာရှိတဲ့တရားတွေကဒုက္ခပေးနေတာမဟုတ်ဘူးဒီခန္ဓာကိုယ်ကြီးရှိလို့ဒုက္ခပေးနေတယ်ဆိုထင်အဲ့ဒါမှားတယ်
မှန်တယ်ဒီခန္ဓာကိုရဖျားမယ်လေဒီခန္ဓာကိုရှိတာပဲဒီခန္ဓာကိုမျိုးပဲရုပ်နဲ့နာအစုဝေးခန္ဓာ၅ပါးပဲယန္တာကြီးလည်းဒီတိုင်းပဲပုရုဇဉ်လည်းဒီတိုင်းပဲအဲ့ဒါဖျားယန္တာတွေမှာဒီခန္ဓာကိုကြီးကဒုက္ခမပေးဘူးဒီခန္ဓာကိုကြီးရှိလို့ဒီရုပ်ဒီနာရှိလို့ဖျားဖြစ်သွားတာယန္တာတွေဖြစ်သွားတာအဲ့တော့ခန္ဓာ၅ပါးရှိတာချင်းတူပြီးတော့သူတို့ကဒုက္ခငြိမ့်တယ်ကိုယ်မှာဒုက္ခမငြိမ့်ဘူးဆိုရှားနာချက်ကပါလေအဲ့လိုရှားမှာနော်အဲ့တော့ရှားနာချက်ကပါလေဆိုရင်အဲ့ဒီခန္ဓာကိုယ်ကြီးကိုခန္ဓာကိုယ်ကြီးဖြစ်နေမမြင်မဲနဲ့ခုနငါရှစ်ဆရာငါမုန်းဆရာဆိုတဲ့အထင်ကြီးအဲ့ဒီအထင်ကြောင့်ပဲလောကမှာဆိုးဝါးဆုံးနာမကြီးတဲ့ကိလေသာတွေအကုန်လုံးကလည်းအရှိတေကြောင့်ရောက်တာမဟုတ်ဘူးဘာကြောင့်နော်အထင်တွေကြောင့်ရောက်တာဘာမှမထင်တော့ဘူးဆိုရင်မျက်စိကြည့်လိုက်ဖွင့်ကြည့်လိုက်မျက်စိကနဲ့မြင်ရတာဟုတ်냐အဆင်းပဲအစင်းလို့ဒါမြင်းနေဘာမှဒုက္ခမပေးဘူးဘာလို့လဲဆိုတော့ तू ကပရမထဒါပေမဲ့အဲ့ဒီမှာမြင်ရတဲ့အစင်းကိုပညာဆိုတဲ့နာမည်တွေတွဲလိုက်လို့ရှိရင်တော့ကိတ္တသာစကြက်ဖြစ်သွားမယ်ဘာလို့လဲဆိုတော့ဒါကပန်းဒါကရှူကင်းလေးဒါပေမဲ့ဒါကရွှေခေါ်တယ်ဒါယောက်ျားခေါ်တယ်ဒါကမိန်းမခေါ်တယ်စသည်ဖြစ်ပေါ့အဲ့ဒီပညာတွေဝင်ရှုပ်လိုက်လို့ရှိရင်ပညာဆိုတာကတကယ်ปรมัตถะအရှိမဟုတ်ဘူးလူတွေရတယောက်နဲ့လည်းပြောဖို့ကိုယ်အထင်နဲ့ကိုယ်သတ်မှတ်ထားတာကြီးအဲ့ဒီအထင်လေးရှိနေလို့ကိလေသာထူလာတော့အထင်ပြည့်အနှစ်နိဗ္ဗာန်ဝင်လို့ဒီလိုပြောပါတယ်အဲ့တော့ထင်တာလည်းဘာလို့ထင်တာဆိုတော့ငါလို့ထင်တာပါပဲအဲ့ဒီအတ္တဒီကိုဖယ်ပြမှာလို့ဆိုတော့ဘာဖြစ်အောင်ဖယ်ရမှာလို့ဆိုအဲ့ဒီအတ္တပြုတ်သွားတဲ့အနတ္တရောက်ဒါဗုဒ္ဓဘာသာဝင်ကြီးအကုန်လုံးပဲနောက်ဆုံးဟိုမညာပူညာဆိုတာလက္ခဏာ၃ပါးတွေကအနတ္တလက္ခဏာထင်ရှားပြီးမှအဲဒါဥပဒနာညာရင့်ပြီးတော့မညာပူညာရမှာဆိုတော့အဲအတ္တကနေပြီးတော့အနတ္တဆိုင်ရေးအဲဒါကျူစားတာဆိုရင်ပါရမီဆိုတာလည်းပဲနည်းနည်းလေးခဏခဏနာနာလူထင်ကြည့်အောင်ဒါမှမဟုတ်ရှင်လေလူဆဲရင်သိပေါ့အောင်နာမည်ပေးရမယ်ဆိုရင်အတ္တနေကအနတ္တနေကိုသွားတဲ့ခရီးကိုပါရမီလို့ခေါ်တယ်ဒါအမှန်ပါပဲအတ္တကနေပြီးတော့အနတ္တကိုသွားတာပါပဲဥစဉ်တို့ဘုရားလောင်းကိုအဓိကစံထားပြောမယ်ဆိုရင်လည်းနောက်ဆုံးအနတ္တညာစိုက်ပြီးတော့မှဒါအရတ္တမညာအရတ္ထညာပြီးတပ္ပိယတညာဘုရားဖြစ်မှာအဲ့ဒါကိုစိုက်ဘုရားလောင်းတို့ရဲ့ပါရမီခရီးဆိုတာလည်းပဲအနတ္တခီးအဲ့လိုဆိုတော့အတ္တကအနတ္တကဒီပဋ္ဌံတပြားရဲ့ကြောဘက်နဲ့ခေါင်းဘက်နဲ့ပန်းဘက်လိုလံပြစ်လို့မရဘူးဒီအတ္တကအဲ့လိုအပြားလိုက်မဟုတ်ဘူးဒေါင်းလိုက်ဖြစ်လာအဲ့တော့အတ္တကနေပြီးတော့အနတ္တဆက်ခုဆိုရင်ဈာကံလက်ကျင်ရေလို့ရအဲ့ဒါပါဆိုပရငါလို့ထင်တာကိုပထမဆုံးကငါကနေပြီးငါတို့ဖြစ်အောင်စကြရတယ်။ဒါကိုတယောက်ချစ်တယောက်ရှိမှကိုယ့်ကိုငါငါလို့ထင်နေတာ။ဒါကိုတည်းလို့စဉ်းစားကြည့်။ငါလို့ထင်ပြီးတော့ငါတကောကောမလားဆိုတော့ငါမှမိသားစုရှိတယ်။ဆိုတော့ငါတယောက်တည်းမဟုတ်ငါတို့လို့ဆိုတဲ့စိတ်လေးမွေးလိုက်ရင်ဒီကုနာဖြစ်မဲ့လောဘတွေဖြစ်မဲ့ဒေါသတွေဖြစ်မဲ့မာမာနာတွေကတော်တော်လေး break off ပြီးပါတယ်။ငါတို့ဆိုတာလေးအေကုတ်ကနေဘိုးပြောနေတာ။အဲ့ဒီမှာပေါ်ပြီးတော့ငါလူမျိုးတွေဒါမှမဟုတ်ငါတို့နယ်ပဲအဲ့ဒါဆိုရင်ပရဆိုတဲ့ပဝုကျင်လောကကြီးကျဲလာတော့အဲငါလို့ဆိုတဲ့အတ္တကပါလာအဲ့တော့အကျဲပြဆုံးကတော့ပါလဲဆိုတော့ပရငါမှတပါးသောလောကကြီးဆိုတာကိုကြည့်တတ်မယ်အဲအဲ့လိုကြည့်လိုက်လို့ရှိရင်ငါမှငါပဲလို့ထင်တဲ့အတ္တလေးကတဖြည်းဖြည်းပါလိုက်တာ။အဲဒါပရဆိုတာကိုပါဠိမှာလောကကြီးလို့ပဲသုံးပါတယ်။ကိုယ်ပတ်ဝန်းကျင်မှာရှိတဲ့လောကကြီးတကုံကကိုယ်ကကိုယ်မဟုတ်တဲ့အတွက်အဲဒါကိုပရငါမှတပါးသောလို့သိပဲရပါတယ်။အဲတော့လောကကြီးပါပဲ။ဒါကြောင့်ပါရမီလုပ်ငန်းကိုစတော်မယ်ဆိုတဲ့ကမှာအလုံးဗုဒ္ဓဘာသာဝင်လေးကြားဥပါတယ်။စရိယာ၃ပါးကကြားဥမှာပါ။လောကတ္ထစရိယာပြီးမှလောကတ္တသီယာဆိုတာလောကကြီးတလောကလုံးအတွက်လို့ရည်ရွယ်ပြီးတော့လိုအပ်တာတွေကိုကျင့်ရတာပါပဲ
တလောကလုံးအတွက်ဆိုတော့တလောကလုံးအနှံ့သွားနေရမှာလားဆိုတော့မဟုတ်ဘူးရည်ရွယ်ချက်အပြင်တလောကလုံးဖြစ်ပြီးတော့ကိုယ်နဲ့လက်လမ်းမြာကိုယ်နဲ့ရာမှားတာလေလက်တွေ့ကျင့်သုံးရတာအဲ့တော့ကိုယ်လက်လမ်းမြာကိုယ်နဲ့ရာကိုယ်နဲ့ဆက်ဆက်နေတဲ့နေရာတွေကိုညာတိလို့ခေါ်တယ်ညာတဆိုတဲ့ပုံစံကသိတယ်မြင်တယ်ဆက်ဆက်နေတယ်လို့အဓိပ္ပာယ်ရပါတယ်ဒီမှာဆွေမျိုးသားချင်းဆိုတော့ကျင်းချင်းလေးအဓိပ္ပာယ်မရပါဘူးအဲကိုယ်တမျိုးတံွယ်တဲ့ဖြစ်နေလို့မဟုတ်တည်ရတမျိုးတဲ့ဖြစ်နေကိုယ်နဲ့ဆက်ဆက်နေတယ်ဆိုရင်ညာတိပါပဲဥစဉ်တို့ဒါ950တွေပါတယ်ဖတ်ကြည့်လဲလို့ရှိရင်သိတယ်ဗျဥမာဖခင်လောက်ဟာမြောင်မင်းဖြစ်တဲ့အခါသူတို့မြောက်တမျိုးတွေလုံးရဲ့လွတ်မြောက်မှုတွေသူကြိုးစားတာပဲဟုတ်လားဒီတစ်ဖက်ကန်းကိုຫນွယ်ကြိုးနဲ့ခုံတယ်လို့ပါဆိုတာသူနဲ့တွေးသားဒေါ်စတဲ့အမေဖေမို့လို့မောင်နှမမို့လို့မဟုတ်သူနဲ့ဆက်ဆက်နေတယ်သူတမျိုးတော်ရင်လုံးကြီးဟာသူညာတိပဲဒီလိုပဲဥစ္စေတော်လည်းပဲကိုယ်နဲ့ဆက်ဆက်နေတာဟုတ်냐ကိုညာတိပဲညာတိဆိုတာတည့်ရမှတ်တာပါသိတယ်လို့ပြောပြရတယ်သိတယ်ဆိုတာကိုယ်နဲ့ကိုယ်ပါဝင်ခြင်းမှာကိုယ်နဲ့ဆက်ဆက်မှုရှိနေတယ်အဲလက်တွေအားဖြင့်တော့အဲ့ညတ္တစရိယကိုယ်နဲ့ဆက်ဆက်နေတဲ့ပါဝင်ခြင်းမှာကျင့်ရမယ်ဒီအကျင့်ဟာအခုဒီနေရာမှာဒီဒေသမှာရောက်ရင်ဒီတွေ့နေလူညာတိဖြစ်ဆိုတခြားနေရာရောက်ရင်လည်းပဲတခြားတွေ့တဲ့လူတွေဟာအဲ့ဒါညာတိတွေပဲညာတ္တစရိယာတွေညာတ္တစရိယာတွေအနည်းမြေတဖြည်းဖြည်းကျဲလာတဲ့အခါအလိုလိုလောကတ္တစရိယာဖြစ်သွားတာအဲ့ဒါလောကတ္တစရိယာလို့ပြောလို့တလောကလုံးကိုလိုက်ကျင့်နေရတာမဟုတ်ပါဘူးတလောကလုံးအတွက်ရည်ရွယ်ထားပြီးတော့ကိုယ်နဲ့ထိတွေ့ဆက်ဆက်တဲ့ပတ်ဝန်းကျင်လေးမှာကျင့်ရတာပါဒါလည်းပြောတော့တော့မလွယ်ပါဘူးဗျာเนาะဒီကုကိုယ်ကအမေရိကန်မှာနေတဲ့လူတွေကိုရွှေပြည်သားတွေပိုသိပါတယ်အမေရိကန်မှာနေပေမဲ့တတ်နေသမျှဒုက္ခကိုဖြစ်စင်းရဆိုရင်တော့အမေရိကန်နိုင်ငံသူနိုင်ငံသားတွေဒုက္ခရောက်နေတဲ့အချိန်မှာသိပြီးတော့မဖြစ်ဘူးဗမာနိုင်ငံဒုက္ခရောက်ပြီဆိုရင်ဟာဇေယောပွဲတွေလုပ်ကြညမုံပွဲတွေရှားကြဟောပြောပွဲတွေလုပ်ကြတယ်ရှော့ကုန်ပြီဟုတ်လားဘာလို့ဆိုတော့အတ္တကင်းမှာမကင်းမင်းနဲ့ဒါတော့ဘာပဲဖြစ်ဖြစ်အဲ့လိုနည်းနဲ့ရှော့ရတယ်ဘယ်တော့လောကကြီးဆောင်ခြင်းဖြစ်ဟုတ်လားအခုနပြောတယ်အတ္တကအနတ္တကိုရောက်ဖို့ဆိုလို့ရှိရင်ဈာထဲမှာပရဆိုတဲ့လောကကြီးအဲ့ဒါကိုအာယုံပြီးတော့ကျင့်ရတယ်အဲကြောင့်ပါရမီလုပ်ငန်းကိုတကယ်လက်တွေ့ကျင့်တဲ့ကလောကတ္တစရိယလောကတ္တစရိယလောကရဲ့အကျိုးကိုလောကကျိုးအတွက်ဆောင်ရွက်တယ်ဆိုတော့အဲတကယ်တော့လောကရဲ့လိုအပ်ချက်တွေကိုဆောင်ရွက်ပေးရမှာလို့ပြောတာပါလောကဆိုတာလည်းပဲအထူးဖြင့်တော့လူလိုကိုယ်လိုတက်ရှိလောကကြီးကိုအဓိကထားပါတယ်ဆိုတော့တက်ရှိလောကကြီးရဲ့လိုအပ်ချက်ကဘာတွေလိုအပ်လဲဒါအပြီးမှာသဘောအရစဉ်းစားတွေးခေါ်တဲ့အကျင့်ရအောင်လို့ပြောနေတာပါเนาะဘာတွေလိုအပ်တယ်ဆိုလူတိုင်းလူတိုင်းပဲသိနည်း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 မတွေ့နေဗျာအဲကိုယ့်ရဲ့နေ့စဉ်ဘာလို့တော့လောကကြီးဆိုတဲ့မှာကိုပါတယ်လောကကြီးဘာကိုလိုအပ်လဲဆိုငါဘာကိုလိုအပ်လဲကကိုယ့်ကိုအရင်တွေးလိုက်ကြည့်ငါကပါမရှိတာတွေရှိခြင်းတယ်လူတိုင်းလူတိုင်းမှာအဲတနေ့တနေ့လှုပ်ရှားနေတာဘာအတွက်လှုပ်ရှားနေဆိုရင်မရရှိလာလို့ပဲအဲလောကရဲ့လိုအပ်ချက်တစ်ကမရှိတာရှိဖို့မရသေးတာရဖို့အဲ့ဒါအများကြီးတောက်တာနော်အဲပြီးရင်နံပါတ်1ကပါလို့လဲဆိုဘာလိုအပ်တယ်ဆိုရင်ရှိပြီးရင်မပြည့်စည်စေခြင်းကိုရှိပြီးသားလေးကိုခိုးဆိုးတိုက်ခိုက်လူရဲ့မခံရစီမှုလုံခြုံစင်းတယ်အဲ့ဒါမရှိစည်တာရှိခြင်းနဲ့ရှိပြီးသားလုံခြုံခြင်းနဲ့ဒါလောကရဲ့လိုအပ်ချက်ဒီနှစ်ခုကိုအခြေခံပြီးတော့ဥစ္စာပါရမီကိုတွက်ရလိမ့်မယ်နော်အဲ့ဒါကိုကိုယ်တိုင်လည်းပဲသိမြင်ရတဲ့သိစင်းရင်မရှုပ်နဲ့ငါဘာလိုအပ်တယ်ဆိုရင်မရှိသေးတာရှိခြင်းနဲ့ရှိပြီးသားတွေလုံလုံခြုံခြုံစိတ်ချခြင်းနဲ့ဒါပဲဟောဒါရှေးလူကြီးတွေဆိုကြတဲ့စကားလုံးလေးကအတော်ကျင်းပြီးတော့ဩဇာကိုပြောပါလေမရှိတောင့်တာရှိကြောင့်ကြလောကရဲ့အလုပ်ကဒီနှစ်ခုပဲလေမရှိသေးတာကိုရှိဖို့ကြတော့တောင့်တနေတယ်ပြီးရင်ရှိပြီးသားကြတော့မပြည့်စုံအောင်လုံခြုံအောင်ဆိုပြီးတော့ကြောင့်ကြစိုက်ပေးတယ်ပေါ့ဗျာတကယ်တော့လုံခြုံစေချင်တာပါပဲဒါပါရမီအကြောင်းပြောမယ်ဆိုအဲ့ဒီဟာစားပါရမီဆိုတာအတ္တကအနတ္တကိုသွားတာခေါင်းပန်းလှန်သလိုချက်ချင်းပြောင်းလို့မရရင်
ကြာကလက်ကျင်ရေးကွင်းအဖြစ်နဲ့ပရလို့ဆိုတဲ့လောကကြီးငါကျိုးကိုလွှတ်ပြီးတော့လောကကြီးအကျိုးလို့ခန့်ယူချက်ပြောင်းလိုက်ရင်ပါရမီလုံငန်းကအဲ့ဒါကစတယ်ထပ်ပြောလိုက်မယ်ငါကြိုက်တာငါအတွက်တာဆိုတဲ့ငါကျိုးကိုစွန့်ပြီးတော့လောကကြီးအတွက်လို့ရည်မှန်းပြီးတော့ကိုတက်နိုင်တဲ့အကောင်ဆုံးအလုပ်တွေကိုလုပ်တာကိုပါရမီလုံငန်းလို့ခေါ်ပါတယ် အဲ့ဒါကိုသက်တော်ကပို့ပြီးတော့သတိထားမယ်သူတို့ကဟိုနှိုးစော်တဲ့ခါကျတော့နိဗ္ဗာန်စော်တယ်လို့ပြောတာလားနိဗ္ဗာန်ပိတ်တယ်လို့ပြောအောင်လားမသိဘူးဟုတ်ကဲ့ခင်ဗျာမလူလို့မရှိမရှိလို့မလူဆိုလို့အဲ့လူမသာရှိမှာမို့လို့လူကြပါခင်ဗျာလို့ဆိုတဲ့ဆိုလူကတာကရှိဖို့ဖြစ်ရှိဖို့ဖြစ်နေတာဆိုတော့ဘယ်သူရှိဖို့ဆိုတော့ငါရှိဖို့အဲ့ဒါလောကကြီးကိုမရှိဘူးကိုကျိုးပဲအဲ့ဒီမှာဓမ္မကတိ
သူများအတွက်လားကို့အတွက်လားကို့အတွက်ပါဗျာအေးလူဆိုတာကို့အတွက်ကိုလူနေရတာလုံနေရတာလွတ်လွတ်ပြောလူကြီးကကို့အတွက်ကို့အတွက်ဆိုရတတန္တရာလုံးကလည်းအဲ့ဒီငါအတွက်ဆိုတဲ့အတ္တကိုအခြေခံလို့တန္တရာထဲမှာလဲနေရတာနစ်နေရတာအခုဘုရားသာနာတော်နဲ့ကြုံလို့တန္တရာလွတ်ရအောင်ဥတ္တရာကောင်းမှသိတော့လည်းပဲလွတ်တယ်လွတ်တယ်တော့ဘုရားကလုတ်ပါလို့တိုက်ထွန်းတော်တွေကိုလုတ်တဲ့အခါလုတ်တိုင်းလုတ်တယ်လည်းပဲငါအတွက်ပဲဆိုလို့ရှိရင်ပမာလိုပြောတော့နားထဲမှာယိုးနေလို့သိတ်ရိုင်းနေမှဖြစ်ပေမဲ့ပါဠိလိုပြောမှဆိုအတ္တချိုးအတွက်လုတ်နေတာအဲ့ဒါပို့တိတိကျပြောမှဆိုရင်ငါအတွက်လုတ်နေဆိုအဲ့ဒီလူကကိုချိုးရှာမှာဖြစ်တယ်အဲ့ဒီလူကအလှလုတ်တာမဟုတ်ဘူးကိုချိုးရှာနေတာပဲအဲ့ဒါဘာသာရေးဟာစီးပွားရေးဈေးကွက်တစ်ခုဖြစ်သွားရင်သာနာပြတ်ဖို့စတာပဲတော်တော်များများအခုလက်ရှိဗုဒ္ဓဘာသာတွေဟာပမာလိုမှဆိုအဲ့ဒီအတွေ့အကြုံတော်တော်လွှမ်းမိုးသွားပြီ။ဘာသာရေးကိုလို့ဟာသူတို့ဆိုငါအတွက်ဖြစ်သွားပြီ။အဲ့ဒါဆိုရင်တော့အနတ္တကိုမရောက်တော့ဘူး။အဲ့တော့ပထမဆုံးကပါပြောငါအတွက်စကားကိုလွတ်ပြီးတော့လောကအတွက်ဆိုတဲ့ခံယူချက်စပြောင်းရင်ပါရမီကြီးစလို့ရပါတယ်။အဲ့တော့ပါရမီလုပ်ငန်းကပါလို့အောင်လဲဆိုရင်ခုနလောကရဲ့လိုအပ်ချက်နှစ်ခုဖြစ်တဲ့မရသေးတာကိုရဖို့တနည်းအားဖြင့်မရှိသေးတာကိုရှိသွားဖို့မရှိသေးတာကိုရှိသွားဖို့ကိုကလုပ်ရတဲ့အလုပ်ကိုပါဠိလိုဒါနလို့ခေါ်တယ်။သူ့လိုအပ်ချက်ကိုကိုရှိတာနဲ့သူ့လိုအပ်ချက်ကိုဖြည့်ဆွတ်ပေးတယ်လို့အဓိပ္ပာယ်ရတယ်။ကိုပိုင်တဲ့ပစ္စည်းကိုသူ့ကိုပေးလိုက်တာပါပဲ။ငါ့ဥစားတယ်လို့ငါနဲ့လက်ဝကြီးအုပ်ထားပဲနဲ့အများနဲ့ဆက်ဆံမှုပြုလိုက်တာအဲ့ဒါကိုဒါနပါပဲ။ဒါကြောင့်ပါရမီလုပ်ငန်းတွေအကုန်လုံးကိုဒါနနဲ့စားတယ်။ဘာလို့ဆိုလောကကြီးကမရှိသေးတာကိုရှိခြင်းရတာကြီးပဲလို့ဆိုတော့လောကတ္တစရိယရဲ့ပထမဆုံးလုပ်ငန်းဟာသူ့မရှိသေးတာကိုရှိအောင်ကိုယ်စွမ်းနိုင်တဲ့မြတ်လုပ်ပေးခြင်းနဲ့စားမှာမလို့ပါရမီကိုဒါနနဲ့စားပါတယ်။အဲပထမတောင်သူ့မရှိသေးတာကိုရှိဖို့နောက်ထပ်တောင်တစ်ခုကပါလဲဆိုရင်တော့နောက်ထပ်တောင်တွေကရှိပြီးသားတွေကိုမပျက်စီးဘူးဒါလောကရဲ့လိုအပ်ချက်ပဲအဲ့ဒါကိုကဖြစ်ဆွဲရင်ဒုတိယအရေးကြီးဆုံးကပါလဲဆိုရင်သူ့ရှိပြီးသားတွေကိုကြောင့်မပျက်စီးအောင်ကာကွယ်စောင့်ရှောက်ပေးဖို့အဲ့ဒါပါရမီလို့ခေါ်တဲ့နိဗ္ဗာန်ကိုဥတည်တဲ့ပုဂ္ဂိုလ်ရဲ့တောင်းနှစ်ရပ်ကိုတွေ့ပါလိမ့်မယ်သူ့မရှိသေးတာကိုကိုညီဖြစ်ဆက်ပေးဖို့ရဲ့တဲ့အဲ့ဒါဟာအလုံငန်းအပြင်ဒါနနဲ့ဖြစ်ဆက်တယ်ဒါနပါရမီဖြစ်တယ်နံပါတ်2ကသူ့ရှိပြီးသားကိုကြောင့်မပျက်စီးစေဘူးဒါနကယဉ်နီးပြီးသားပါသီလကယဉ်နီးရတာနဲ့ဒုံဝေးနေတာသူ့ရှိပြီးသားကိုကြောင့်မပျက်စီးအောင်စောင့်ရှောက်ပေးတဲ့သဘောကိုသီလလို့ခေါ်တယ်ဦးဇင်းတို့အမြဲစောင့်ထိန်နေတဲ့နာဘာတိလာလေးကိုပမာလိုယွကြည်ရဲ့အဲ့ဒီဟာပေါ်ပေါက်ပါတယ်ပဏာတိပါဒဝရမဏိသူ့အသက်ကိုတတ်ခြင်းမှာရှောင်ခြင်းမှာလူတိုင်းမှာအသက်ကသူ့မှာရှိပြီးသားအသက်ရှိနေတာအဲ့ဒီရှိတဲ့အသက်လေးကိုလူတိုင်းပြည့်စုံမှာကြောက်တာပဲလောကမှာလူတွေဆုံးရှုံးမှာအကြောက်ဆုံးကဘာလဲဆိုရင်အသက်ပဲအဲ့ဒီအကြောက်ဆုံးသူတို့ရဲ့အသက်လေးငါကြောင့်မပြည့်စုံစီရလို့အခိုင်အမာဆုံးပြပြီးတော့ဆောက်တည်လိုက်ရင်အဲ့ဒါဘာသာရေးဘာသာဝရမဏိတီလာဖြစ်တာပဲအဲနောက်အဋ္ဌိနာဒနာဝရမဏိဆိုတာလေသူ့အစာကိုကိုခြင်းမှာရှောင်ခြင်းမှာဆိုတာ
မျက်စိဥစ္စာသူ့မှာရှိပြီးသားပိုင်တာအဲ့ဒီသူ့ရှိပြီးသားလေငါကြောင့်တော့မပျက်စီးစရာဘူးစိတ်ချမင်းတို့အိမ်တကားတော့မခတ်ချင်နေတော့လို့ပြောရလောက်အောင်ဒီလောကကြီးဟိုအပေါ်မှာကျင့်လိုက်ပြီဆိုရင်အဲ့ဒါသီလပေါ့လားအဲသီလအနှစ်ချုပ်ကပါလဲစီသူ့ရှိပြီးသားကိုကြောင့်မပျက်စီးတာကာမေတုမိစ္ဆာသာရဆိုတယ်လားဒီပါပဲသူ့မိသားစုအတိုက်အုံလေးရှိပြီးသားကိုကြောင့်ဒီအတိုက်အုံလေးကြည့်ကြိုက်ပျက်စီးမှုမဖြစ်စရာလို့ရှောင်ပြန်လိုက်လို့ရှိရင်အဲ့ဒါတိလာမုဒဝါဒဆိုရင်လည်းပဲဒီတိုင်းပါပဲသူသိနေတော့သူသိမိတော့သိထားတဲ့အမှန်တရားလေးကိုကြောင့်ချွေရင်မသွားစီရဆိုပြီးတော့ဆောင်ရှောင်လိုက်လို့ရှိရင်ဒါမုဒဝါဒပဲအဲ့ဒါသူရမေရိယဆိုတာကတော့အဲ့ဒီလေးချက်လို့ကိုမေရိယစီတဲ့အကြောင်းကိုအချိန်ကအကြုံးကိုဆောင်ပြလိုက်တာပါအဲ့တော့အဲ့ဒါကိုစဉ်းစားကြည့်ရင်သီလဆိုတာဘာလို့လဲဆိုရင်သူ့မှာရှိပြီးသားကိုကြောင့်မပျက်စီးစရာတဲ့ရွေးချင်တဲ့ထိမ့်သိမ့်တာကိုသီလလို့ခေါ်ပါတယ်အဲ့ဒါဒါနနဲ့သီလကအဲ့ဒါကြောင့်စရတာတတ်ပြောမယ်နော်ဒါနကသူ့မရှိသေးတာကိုဖြစ်ဆွပေးတဲ့အလို့သီလဆိုတာကသူ့ရှိပြီးသားမပျက်စီးအောင်စောင့်ရှောက်ပေးတဲ့အလို့ဒီလိုလေးပြောမယ်ဆိုရင်ပါရမီလုံငန်းမှာအခြေခံနှစ်ခုရှိတယ်အဲကုညီဖြစ်ဆွဲပေးခြင်းနဲ့အဲလုံချုံအောင်စောင့်ရှောက်ပေးခြင်းကုညီဖြစ်ဆွဲပေးခြင်းကိုဌာနလုံချုံအောင်စောင့်ရှောက်ပေးခြင်းကိုသီလအဲ့ဒီနှစ်ခုနဲ့စမယ်စရမယ်အဲတော့ပါရမီတစ်ကဌာနပါရမီပါရမီနှစ်ကသီလပါရမီလို့ပြောလို့ရပါတယ်ဒီနေ့အခြေခံတော့မိတ်ဆက်လာပါပဲဒီနာမည်လေးတွေအထိပ္ပယ်ကိုပဲအရင်ပြောလိုက်လို့ပဲပြီးရင်နောက်တစ်ပတ်ကျရင်တော့တခုချင်းစီရဲ့အသေးစိတ်ကိုထပ်ပြောပါမယ်။အဲ့တော့ဒါနဆိုတာကိုယ့်ရှိပြီးသားကိုစွန့်အောင်။သီလဆိုတာကသူ့ရှိပြီးသားကိုကာကွယ်ရမှာ။လို့ဆိုတော့ကိုယ့်ရှိပြီးသားစွန့်နေဆိုတဲ့ကိစ္စမှာကိုယ့်ပစ္စည်းကိုယ်ပေါ်မှာတွေ့တာမှုလွတ်နိုင်မှာ။တနည်းအားဖြင့်ဒါကအခြေခံပေါ့။အစ်စ်မြင့်မို့ဆိုရင်ကိုယ့်ကိုတွေ့တာနိုင်မှုကိုလွတ်နိုင်မှာ။ကိုယ်ကိုတွေ့တာမှုဆိုရင်ငါလိုအပ်တဲ့အခါမရှိဘဲနဲ့လုံမလဲဆိုရင်ဒါဒါနမဖြစ်နိုင်တော့ဘူးငါလိုအပ်တဲ့ဟာမရှိလို့တော့မပြည့်ကုန်မဖြစ်ဘူးกว่าလို့ဆိုလို့ရှိရင်သီလလည်းမစောင့်နိုင်ဘူးအဲမရှိရင်သူ့ဥစ္စာခိုးတာတော့ဘာလို့လူရက်တာတော့ဖြစ်သွားနိုင်တယ်အဲအဲ့ဒါဆိုတော့ဘာလို့ ਆ လို့ဆိုရင်ဒီဒါနနဲ့သီလပါရမီခိုင်မာဖို့ဆိုရင်အဲ့ဒီကိုယ်ကိုငက်ွက်ခြင်းရဲ့အဲ့ဒီပစ္စည်းဥစ္စာတွေအပေါ်မှာငက်ွက်ခြင်းရဲ့ဒီနှစ်ခုကိုရှော့ပြကာမတော်ဘဝဒေါသနိက္ခမနာလက္ခဏာနိက္ခမကာမတော်ပိုင်ဆိုင်တဲ့ပစ္စည်းတွေအပေါ်မှာဘဝတော်ကိုယ့်အသက်ကိုနိက္ခမနာလက္ခဏာတွေ့တန်းနေခြင်းမှာယုံထွက်နိုင်တဲ့သဘောကိုနိက္ခမလို့ခေါ်တယ်အဲတော့ဘယ်ပါရမီလို့လို့အဲဒီနိက္ခမမရှိရင်ပါရမီမဖြစ်ဘူးအဲပါရမီကိုသေးမသွားအောင်ဆေးကုပေးတဲ့ဆရာကြီးနဲ့တူတယ်လို့ဒီလက်ခံတီကာဆရာကဟောတယ်လေဒီဆရာကြီးရဲ့ပရမပုရိသတီပတိတဲမှာလည်းအဲ့လိုရေးပါတယ်ပါရမီတို့ကြမ်းကြမ်းမာမာရှင်သန်အောင်စောင့်ရှောက်ပေးတာမြက်ခမပါဒါကြောင့်ဒါနပါရမီသီလပါရမီပြီးရင်သုံးခုမြောက်ကမြက်ခမပါရမီအာမင်ဒီနေ့အဲ့ဒီသုံးခုလေးကိုပဲအခြေခံပြီးတော့ပြောမယ်ပြန်နော်အဲ့တော့ဒါနသူ့လိုအပ်ချက်ကိုရှိတာနဲ့ဖြစ်ဆွပြတာလို့ဆိုမယ်အရင်လက္ခဏာကပြောတယ်လိုအပ်ချက်အကြောင်းကိုပြောတယ်အဲစောစောကလူတွေရဲ့တောင့်တချက်သိတော်မထူအတိပ္ပယ်ဆင်းစစ်လေးပါပဲလောကရဲ့အကြောင်းကိုပြောမယ်ဆိုရင်ဘာမှမဆိုလောဘကိုအခြေခံတွက်ထားတော့ခက်ဆင်းစင်းလေးများပါတယ်အဲ့တော့သူလိုအပ်ချက်တွေကိုဒါနဆိုတာသူလိုတာတွေကိုကိုယ်ကပေးရတာဆိုတော့အဲလူတွေလိုနေတာဒီနေ့အပြင်ချို့တက်နေတာချို့တက်နေတာမှလည်းချို့တက်ခြင်းနှစ်မျိုးရှိတယ်သုံးစရာပစ္စည်းချို့တက်ခြင်းနဲ့ဟုတ်လားသိသိနာမသိတဲ့အသိချို့တက်ခြင်းပစ္စည်းချို့တက်ခြင်းနဲ့အသိချို့တက်ခြင်းလို့အဲ့လိုအချင်းချင်းမှတ်လို့ရပါတယ်အဲ့တော့လောကမှာကိုပေးစရာပေးရမယ့်လူတွေမှာ
သူ့ချွတ်တဲ့ချက်ကိုကိုကဖြည့်ဆွတ်ပြရမှာဟုတ်သူ့လိုအပ်ချက်ဖြည့်ဆွတ်တယ်သူ့ချွတ်တဲ့ချက်ဆိုလူတိုင်းလူတိုင်းမှာချွတ်တဲ့ချက်နှစ်ခုရှိပါတယ်အပစ္စည်းဥစ္စာချွတ်တဲ့ခြင်းနဲ့အတိချွတ်တဲ့ခြင်းလို့အချင်းအပြင်းလို့မှတ်ထားလို့ရပါတယ်အဲ့ဒီအရင်လည်းပြောပါတယ်ပစ္စည်းချွတ်တဲ့ခြင်းနဲ့အတိချွတ်တဲ့ခြင်းပစ္စည်းချွတ်တဲ့ရင်တော့ဘာလို့အောင်လဲဆိုတော့ပစ္စည်းချွတ်တဲ့ရင်တော့ကိုယ်ရှိတာလေးတွေကကိုယ့်အကတည်းကစိုက်ပြီးတော့သူ့ကိုပေးရမှာပေါ့လက်နဲ့အဲ့ဒါကိုလက်မှတ်တယ်လို့ခေါ်ပါတယ်အတိချွတ်တဲ့ရင်တော့နှုတ်နဲ့ကူရတယ်ရှေးလူကြီးပြောတယ်နှုတ်ကူလက်မှတ်ကဒါနအတွက်ပြောတာပထမဆုံးနံပါတ်1လောကတ္တစရိယာဖြစ်တဲ့ဒါနပါရမီအဲ့ဒီဒါနပါရမီရဲ့အချင်းချုပ်ကပါတယ်ဆိုရင်မရှိသူကိုပစ္စည်းဥစ္စာနဲ့ပေးခြင်းမသိသူကိုနှုတ်နဲ့အမှန်သင်ကြားညွှန်ကြားပြောကြားပြီးတော့ပေးခြင်းအဲ့ဒါကိုဒါနလို့ခေါ်ပါတယ်အဲ့တော့အဲ့ဒီဒါနဟာသူ့လိုအပ်ချက်ပေးလိုက်ရုံနဲ့ပါရမီဖြစ်သွားသလားလို့ဆိုရင်တော့မဟုတ်ဘူးရွေချက်ထားရမယ်ကိုကအမြင့်ဆုံးရွေချက်ထားရမယ်ရွေချက်ထားရမယ်ဆိုတာစောစောပြုတ်ကလေးပထမရွေချက်ကိုပြောင်းပြရမယ်ငါအတွက်ဆိုရဲရွေချက်ကိုပြောင်းပြီးတော့လောကကြီးအတွက်သူ့အတွက်အဲ့လိုဖြစ်သွားမယ်အဲ့တော့သူမရှိသေးတာရှိဖို့ပေးတယ်သူမသိသေးတာကိုသိဖို့ပေးတယ်အဲ့လိုမှပါရမီဖြစ်မယ်အဲ့လိုဆိုရင်ဒီလိုလူအချင်းကြောင့်ခုနိဗ္ဗာန်တော်တွေအော်အော်နေလို့ဘယ်ဘက်ကတဆုတ်ကျဲညာဘက်ကတလဲရကျင်တယ်အဲ့လိုဆိုရင်ပါရမီမဖြစ်တော့ဘူးအဲကုသိုလ်တော့ဖြစ်တဲ့တော့ဖြစ်ပါတယ်ကုသိုလ်ဖြစ်တာနဲ့ပါရမီဖြစ်တာနဲ့လည်းမတူပါဘူးအဲကုသိုလ်ဖြစ်တာကတော့မဟုတ်ဘူးဆရာတော်ကြီးတို့ပြောဆိုဆိုရင်အဲတန်ត្រာမျောမြဲမျောမှာပဲအဲပေါ်မျောမျောတာတော့ဖြစ်မယ်အဲကုသိုလ်အကုသိုလ်လွှမ်းမှုရင်နှစ်မျောမျောတယ်မျောတာချင်းတော့တူတူပဲတစ်ဖက်ကမျောအခုစားပါရမီဆိုတာတစ်ဖက်ကန်းကိုရောက်သွားမှာဆိုတော့မျောကိုမျောလို့မဖြစ်ဘူးအဲ့ဒီကစပြီးတော့တွက်ကြည့်ပါအဲ့လိုဆိုတော့ဘာဖြစ်အောင်လဲဆိုရင်ကို့အတွက်လို့ငက် question လုံးလုံးကိုမရှိရဘူးသူ့အတွက်ဆိုတဲ့စွန့်လုံးမှုတက်တဲ့ဘယ်နှခုရှိအောင်လဲဆိုရင်မရှိရင်လက်နဲ့မအမယ်ရှိရင်နှုတ်နဲ့အဲ့ဘာဒီမသိရင်နှုတ်နဲ့ကူရမယ်လက်နဲ့မှာတိုင်းနှုတ်နဲ့ကူတိုင်းငါအတွက်ဆိုတဲ့ရွယ်ချက်နည်းနည်းမှမရှိအောင်အဲ့လိုဆိုလို့ရှိရင်ဥစဉ်ဘုရားပတ္တိအတွက်တော်တော်စဉ်းစားရမှာတခါတခါဥစဉ်ပြောရင်တော်တော်များများနှာခေါင်းတွေပါလိရှုပ်ခေါင်းခါပါလိဆို Facebook မှာဆိုရင်အောက်က comment ကနေတော့ share တယ်ထုံးစံတိုင်းမှာပဲဘာသာရေးကကိုယ်သိထားတဲ့အစဉ်လာနဲ့မတူဘူးဆိုလို့ရှိရင်မိစ္ဆာဒိဋ္ဌိလို့စွဲတယ်ဥစဉ်ကြရင်တော့အဲ့တော့ပြင်မဟုတ်လူတွေလူပြည့်ရှောက်ကထတစ်ဖက်မိစ္ဆာဒိဋ္ဌိအဲ့လိုကိုဆဲပါတယ်။ဘာလို့လဲသူတို့မသိသေးတာတွေနဲ့စန့်ကျင်တဲ့ဟာတွေပြောလို့အခုလည်းပဲပါလဲဆိုရင်တော့ပေးတယ်ဆိုတဲ့ပုဂ္ဂိုလ်ကငါအတွက်လို့တစုံတရာငက်ကွက်ထားရင်ပါရမီဖြစ်ကိုမဖြစ်ဘူး။ဘာလို့ငါအတွက်ကိုဆိုရင်ဘာကြီးလို့အတ္တအတွက်။ဥစ္စာလို့နိဗ္ဗာန်ကိုဆိုတာအတ္တကြီးတဲ့လူရောက်တာမဟုတ်ဘူး။အတ္တပါရနေပြီးတော့ကုံသွားပြီးတော့အနတ္တဆိုင်မှာရောက်ပါတယ်။ဒါဆိုရင်ငါအတွက်လုံးလုံးလုံးမငဲ့ရဘူး။ဆိုတော့ဒီမှာပြဿနာကျခုနဆဲခါတဲ့ကဘာလဲဆိုတော့တော်တော်များများကပုဂ္ဂိုလ်အယုံများရွေးပြီးတော့ဘယ်လိုပုဂ္ဂိုလ်ကိုလှူလိုက်လို့ရှိရင်ဘယ်လောက်အကျိုးရှိတယ်။ကုသေဗမာပြည်မှာဘယ်မှာယဟနာပုဂ္ဂိုလ်တဲ့လို့ကြားလို့ရှိရင်သွားတယ်။သူ့ကိုလှူခွင့်ရဖို့အမနဲ့သူ့တဲ့ငါတိုးဒီလိုပုံကူမျိုးတွေလှူရတယ်ဘာဖြစ်လို့လို့ဆိုတော့ဒီလိုပုံကူတွေလှူမှအကျိုးရှိလို့ဒီတိုင်းနားထောင်ကြည့်ရင်တော့ကောင်းတယ်ကြာနော်ဟောဒီလိုပုံကူကြီးကိုသွားလှူပေါ်ရတယ်သူဝိုင်းပြီးတော့တာဓုခေါ်တာတွေလည်းရှိပါတယ်ဦးဇင်းလည်းဒီကိစ္စကိုတာဓုခေါ်တယ်မခေါ်တယ်ဆိုရင်တော့တကယ်ပုံကူကြီးတွေကိုလှူတာသူတို့ရရှိသွားတာကိုဝမ်းမသာကြံပြီသို့တော့ပါရမီရဆိုရင်မဖြစ်ဘူးညဒီလိုပုံကိုယ်တွေဆိုမှအကျိုးရှိလို့ဆိုတော့အဲ့ဒါဘာပြောတာလဲဘာကျိုးလဲဆိုတော့ခုနကလိုကိုလိုချင်တာတွေရတယ်စီးပွားဥစ္စာတွေတိုးမယ်အန်ဒရယ်တွေကင်းမယ်ဆိုတော့ကိုကျိုးတွေအဲ့ဒါကိုကျိုးကိုကုသိုလ်ရနိုင်ပါတယ်ထက်ထက်မြက်မြက်ကြီးကိုရချင်ရနိုင်ပါတယ်
ဒါပေမဲ့ပါရမီတော့မဖြစ်ဘူးဒါဒါနနဲ့ပတ်သက်လို့ကြည့်ရင်အရေးကြီးဆုံးကပါရမီမဖြစ်တဲ့အရေးကြီးဆုံးသတိထားစရာနှစ်ခုရှိတယ်တစ်ကပုဂ္ဂိုလ်အယုတ်အမြတ်ရွေးရင်လည်းမရွေးပြီးတော့လှူရင်လည်းပါရမီမဖြစ်ဘူးပစ္စည်းအယုတ်အမြတ်ရွေးပစ္စည်းအယုတ်အမြတ်ရွေးရင်ဆိုတာကဟိုလူကဏလူရန်လူကံပုဂ္ဂိုလ်ကလာပြီးကိုရင်လေးလက်ဖြစ်ချင်းဖြစ်မှာပေါ့တော်တဲ့ဘုံကြီးလက်ဖြစ်ချင်းဖြစ်မှာလို့ဆိုတော့အဲ့ကြရင်ကိုကပစ္စည်းကိုကြည့်ပြီးငါပစ္စည်းကဘလောက်တန်တာဘယ်နဲ့ငါတောင်လောက်တာဒီကိုရောကြီးလူလို့ဖြစ်ပါမလားအဲ့ဒါဆိုရင်ပုဂ္ဂိုလ်ကိုကြည့်ပြီးတော့ပစ္စည်းကိုရွေးရင်လည်းပါရမီပြတ်တယ်ပုဂ္ဂိုလ်ကိုကြည့်ပြီးတော့ပုဂ္ဂိုလ်ရွေးရင်လည်းဒီလိုပုဂ္ဂိုလ်မျိုးကိုလှူလိုက်တာမှငါအလှူကမြတ်တာအကျိုးများမှာလို့အဲ့လိုတွေ့တယ်ရရှိမှုကိုအခြေခံတွေ့ရင်ပါရမီပြတ်ပါတယ်အဲ့တော့ပါရမီရဲ့အကျိုးများတာဆိုတာစစချင်းပြောပြီးပါရမီရဲ့အလုတ်ဆိုတာကိလေသာပါးစေဖို့ပါပဲဆိုတော့ဒါနကိုဘယ်လိုပြောရမလဲဆိုရင်ဒါနနာမပါရမီဖြစ်တဲ့ဒါနဆိုတာပရိဂဂေတုအလှခံပုဂ္ဂိုလ်တို့ပေါ်မှာဟိတ္တဇယဟိတ္တဇာတိနဝသူတို့ရဲ့အကျိုးကိုဆောင်လို့တဲ့စိတ်သူတို့ချင်းချင်းသာသာဖြစ်သွားပါစေဆိုတဲ့စိတ်ပူဇစ်ဇာတိနာပါသူတို့ရဲ့ဂုံကိုပူဇော်တာအဲ့ဒီကကပ်ပြီးတော့ရှုပ်ရတယ်ခုနကလိုဒီဘာကြီးမှာဆိုအကျင့်သီလကောင်းတဲ့ပုဂ္ဂိုလ်ကြီးတွေသွားတဲ့အခါမှာဟိုရွေးချယ်တာတော့ဒီပုဂ္ဂိုလ်ကြီးတွေကိုရွေးချယ်တာရွေးရတဲ့ပုဂ္ဂိုလ်ရဲ့ရွေးချက်မှာငါအကျိုးရှိဖို့နဲ့သူတို့ရဲ့ဂုံကိုပူဇော်ဖို့အဲ့ဒီနှစ်ခုဟာပါရမီဖြစ်မဖြစ်ဘူးအဆုံးပြပေးတယ်ဒီလိုပုဂ္ဂိုလ်ကြီးတွေဆိုရမှာငါအကျိုးရှိမှမလို့တူတယ်ဆိုပါရမီမဖြစ်ဘူးကုသိုလ်ပဲရမယ်။အာသူတို့ရဲ့ဂုံကသီလကိုတမားတွေကိုပြန်ကောင်းကတို့ပူဇော်ဥခိုက်ထိုက်တဲ့ဂုံကြီးရှိနေလို့ဆိုပြီးတော့အဲ့ဒီကိုသွားတဲ့တကုတ်တကသွားတဲ့ပူဇော်တယ်လှူတယ်ဒါပါရမီမပြတ်ပါဘူး။ဘာလို့ဂုံရှိလို့ဂုံကိုသိပြီးတော့လှူတာပဲ။အဲသူ့ဂုံကကိုယ်ပါရမီကိုဖျက်ထားမဟုတ်ဘူး။သူ့ဂုံကိုကြောင်းပြီးတော့ကိုရခြင်းစိတ်ကပါရမီကိုဖျက်မှာ။အဲတော့ပုဂ္ဂိုလ်လို့ပြောလို့ဖျားလို့ရွေးပြီးတော့ပူဇော်လို့ပါရမီပြတ်မှာမဟုတ်ဘူး။အဖေရောဖះကုံတရားကိုတရားကုံတန်ဃာကိုတန်ဃာကုံပေါ့အရိယာတို့ကိုအရိယာကုံသူတို့ဂုံကိုပူဇော်သောအဖြစ်ဆိုရင်ပါရမီပြည့်ဘူးဒါပေမဲ့အဲ့လိုပုဂ္ဂိုလ်ကြီးတွေကိုလှူလိုက်မှတို့မှာအကျိုးများတယ်လို့အဲ့လိုတွက်လိုက်လို့ရှိတော့သူ့ဂုံကိုအာရုံပြုတာမဟုတ်ဘူးကိုရရှိရင်လည်းအကျိုးကိုချိုးကိုအာရုံပြုတာဖြစ်လို့ပါရမီပြည့်တယ်ဒါလေးကကတ်ရှုပ်နေတယ်အခုစဉ်းစားမရှုပ်တော့ဘူးလို့ထင်ပါတယ်ဥစဉ်ကအဲ့ဒါကြောင့်ပုဂ္ဂိုလ်ရွေးပြီးတော့လှူလို့ရှိရင်ပါရမီမဖြစ်ပါဘူးလို့ဦးဇင်းတို့ဒီမစိုးရင်ဆရာတော်ကြီးရဲ့အထုပ်ပတ္တိစာအုပ်ထဲမှာခပ်ဖို့လိုရမစိုးရင်ဆရာတော်ကြီးရဲ့ចောင်းတကာကြီးဥဒ္ဒရှိခေါ်တယ်မှာလေသူအလှူတန်းသိပ်ပြီးတော့ဟိုစင်စင်ရဲရဲလေးကနေပြီးတော့ချမ်းသာလာဆိုတော့လှူတန်းသိပ်ပြီးတော့ဝါနာပါတယ်လှူတယ်မစိုးရင်နဲ့မှဆိုရင်လည်းပဲမစိုးရင်အခုတိုက်ဟောင်းပါလေမစိုးရင်တိုက်ကြည့်ပါအဲចောင်းကြီးတွေ तू ဆောက်လူတာအဲ့ဒီခေတ်ကတော့မန်းလေးရရှိတယ်စာရင်လိုက်ကြည့်တော့အခန်းနာဆုံးအတာနာဆုံးအဲ့လိုပစ္စည်းတွေလှူတာဆိုတော့တခါသာတဲ့အဲ့ဒီအကြောင်းတခါကြီးကရန်ကုန်မေးထားနေသွားတဲ့ခါကျတော့တခြားတခါကြီးတယောက်ကသူ့ကိုသိတယ်သူကမသိဘူးပဲသိတော့စာအုပ်လေးလာလှူတယ်စာအုပ်လေးတစ်လုံးကိုလာပေးတယ်အကြောင်းတခါကြီးဒီစာအုပ်လေးကိုဖတ်သင့်ပါတယ်သူကမေးတယ်တဲ့ဟိုဒီစာအုပ်ကဘာအကြောင်းကြီးလဲအပုပ်ကိုအယုတ်အမြတ်ရွေးချယ်ပြီးတော့လူတတ်ဖို့သူတို့လည်းသူတို့ကိုယ်ကြွယ်တဲ့အုပ်စုသူတို့ကိုယ်ကြွယ်တဲ့ဂိုင်းကပုံကိုယ်တွေကမှမြတ်တယ်လို့တွက်ထားရှိရမယ်အဲအဲ့လိုတကယ်တော့ဆွဲလိုက်တာပါပဲခင်ဗျားလူနေတဲ့ပုံကိုယ်တွေကသိအဆင်မရှိဘူးကျွန်တော်လူနေတဲ့ပုံကိုယ်တွေကိုပြောင်းလူပါလို့ဆွဲဆောင်တဲ့သဘောပါပဲအဲ့လိုပြောလိုက်တာပေါ့ဘာအကြောင်းကြီးထားတာဆိုပုံကိုယ်ရုပ်များရွေးချယ်ပြီးတော့လူတတ်အောင်လို့ပါဒီလူတော့ရေးထားတဲ့စာဆိုအဲ့ဒါဆိုရင်တော့ပြန်ယူသွားပါဗျာကျွတ်တို့လူဖြစ်ခိုက်သားနာကြုံခဲ့လေကုသိုလ်မရရဖို့မနေကြိုးစားနေရတာခရီးစာအုပ်ကြီးဖတ်ပြီးမှအလူကံပုံကိုမြင်ဒါဒီပုံကလူထိုက်သလားသူ့သီလပညာဘယ်လောက်ရှိတော့အဲ့လိုစီစီရဲနဲ့သူ့ဘောပြမမိနိုင်တယ်ပဲကျုပ်အပယ်ကြကုန်ပါဦးမှာဗျာတော်ပါတော့ဆိုပြောအဲ့လိုဖယ်လိုက်တယ်တဲ့မစိုးရင်ဆရာကြီးအထုပ်ပတ်ပြီးပါတာဆိုတာမှန်တယ်ပါရမီသမားကပုံကိုအယုံများရွေးဖို့မလို့ပုဂ္ဂိုလ်အယုတ်မြတ်ခွဲခြားလို့ရှင်ပါရမီမဖြစ်ဘူးသို့တော့ချွင်းချက်နေနေခွဲခြားတဲ့နေရာမှာ
ဒုက္ခုံကိုပူဇော်ခြင်းလို့ဆိုရင်တော့ဟိုပုံမြတ်တဲ့ပုဂ္ဂိုလ်ပုံမြတ်တဲ့ပုဂ္ဂိုလ်ကိုမြင်တာမမှားဘူးပါရမီပြည့်ဘူးသို့တော့အဲ့လိုပုဂ္ဂိုလ်လှူလိုက်ရမှာငါအကျိုးများမယ်လို့တွေ့ရင်တော့ပါရမီပြည့်ပါတယ်။ဘာလို့ပါရမီရဲ့ရည်ရွယ်ချက်ဒီဆိုတာအတိညာကိုဖောက်ထားတဲ့ကိလေသာပါဖို့ဖြစ်တယ်ဒီလိုဆိုတော့မလုပ်ရမယ်ဆိုရင်ဒီပုဒ်ဒီပစ္စည်းဝတ္ထုအထူးဖြင့်တော့ပစ္စည်းဝတ္ထုလှူတဲ့ဒါနကိုပဲကြည့်ပြရမယ်ဆိုရင်ဒီပစ္စည်းဝတ္ထုကိုလှူလိုက်ဒါနဲ့တပြိုင်နက်တည်းပုဂ္ဂိုလ်ကဒီအလူဘေးပုဂ္ဂိုလ်ကတစ်ကပစ္စည်းဝတ္ထုကိုလည်းစွန့်ရမယ်နံပါတ်2ကအဲ့ဒီပစ္စည်းဝတ္ထုပေါ်မှာတွယ်တားနေတယ်ငါပစ္စည်းပဲငါဥစ္စာပဲလို့တွယ်တားနေတယ်အဲ့လောဘကိလေသာကိုလည်းစွန့်ရမယ်ဟိုပုဂ္ဂိုလ်ပေါ်မှာတွယ်တားနေတယ်ငါကြည်ညိုသောပုဂ္ဂိုလ်ငါခင်မင်သောပုဂ္ဂိုလ်ကံမအလွန်တပ်ပဲတဲ့ကြီးညိုပွဲရှိတဲ့ပုံကိုအဲ့ဒီအစွဲကိုလည်းစွန့်လိုက်ရတယ်။အဲ့ဒါတွေကလုံးစွန့်လိုက်ပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကဟိတ္တဇာတိယနာဝါသူ့အကျိုးဆောင်ဖို့တက်တဲ့ဒါမှပူဇစ်ဇာတိယနာဝါသူ့ဂုံကိုတကယ်သိလို့သူ့ဂုံကိုပူဇော်မှုတက်တဲ့ကိုကျိုးမဖက်ဖဲနဲ့ဟိတ္တဇာနေရာဟိတ္တဇာတိယနာဝါပူဇစ်ဇာတိယနာဝါအတ္တနောတန္တကံနဲ့ငါဥစ္စာပဲလို့သိသိထားတဲ့ဟိုတရားသဖြင့်ရထားတဲ့ပစ္စည်းကိုငါးပိုင်းစစ်စစ်ဖြစ်တဲ့ပစ္စည်းကိုပရိစ္ဆာစနာနဲ့လွတ်လွတ်ဆွန်ကြတာလွတ်လွတ်စနာတဏှာနဲ့လည်းမညှိရဘူးဒိဋ္ဌိနဲ့လည်းမညှိရဘူးအထူးအဖြစ်တော့တဏှာဒိဋ္ဌိတို့ဖြင့်ညှိကချင်းတဏှက်ကာဟဒိဋ္ဌိကာဟလို့ဆိုရုံစာထဲမှာအဲ့လိုဆိုရတယ်တဏှာနဲ့ငါးဥစ္စာဆိုတဲ့တွေ့တာမှုလည်းကျင်ရပါမယ်အဲဒိဋ္ဌိဆိုတာတော့ဖြစ်ခဲ့ပါတယ်ဒီလို့လုံးလိုက်လို့ရှိရင်ငါနိဗ္ဗာန်ရောက်ဖို့အတွက်လုံလောက်ပြီဆိုပြီးတော့ဒီသမထဥပဒနာဘာဝနာမှုကိုလွတ်ပြီးတော့မကင်ရှင်ပါပွားများမှုကိုလွတ်ပြီးတော့ဒါလေးနဲ့တင်နိဗ္ဗာန်ရောက်လောက်တယ်လို့ကျင့်လို့ရှိရင်လေဟိုဒီခံယူပြီးတော့လှူတာဆိုရင်လေဒိဋ္ဌိကာဟဒိဋ္ဌိနဲ့ညှိပါတယ်အဲ့ဒီအညှိလုံးလုံးမရှိမှာအထူးဖြစ်တော့ဦးဇင်းတို့လက်ရှိဗုဒ္ဓဘာသာနေမှာတဏှာနဲ့ညှိတာများပါတယ်ဟိုငါဥစ္စာဆိုတဲ့တဏှာမရှိဘူးပဲဒီဥစ္စာလှူလိုက်တဲ့အတွက်ကြောင့်ဟိုငါအကျိုးရမယ်ဆိုရင်တဏှာနဲ့ညှိပါလေ။ဒါပေမဲ့တခါတခါဟိုအမေကမှပဲကျုံရတာများတဲ့ပြဿနာတခုရှိတယ်ဗျာ။ဘာလို့လဲရဟန်းတန်ခါတွေကအရောက်နေတဲ့ခါကျတော့ဥစ္စာလှူလို့ပါလေဆိုလို့ရှိရင်အထူးဖြင့်စွန့်စားရပါလို့ဆိုရင်သူ့အိမ်ကိုယ်ဟိအကုန်လုံးကကိုနိုင်သမျှချက်လာပြီးတော့ပွဲပေါ်မှာစုကတ်ကြတာ။ဥစ္စာအဲ့ဒီလိုလူတွေစုကတ်တဲ့စွန့်စားရပါလား။အတော့ကတိကောင်းနေတယ်ဗျာဘာလို့ဆိုတော့ဒီဖုန်းကြီးတွေစွန့်ပြလိုက်လို့ရှင်ဖုန်းကြီးပစ္စည်းဖြစ်သွားပြီလို့သူကမထင်သေးဘူးအဲဒီချင်းဟင်းချက်လိုက်တော့ဒါလေးကတပည့်တော်မဟင်းလေးဖျားသူဟာစားလိုက်ရပြောင်းဟာဟိုဟိုတရားကလည်းဟာဒါလေးကတပည့်တော်မဟင်းအဲဖုန်းကြီးပွဲပါတယ်ဟာတပည့်တော်မဟင်းဖြစ်ကမစွန့်ဘူးမစွန့်ဘူးအဲအဲ့လိုဆိုရင်တော့ပါရိမတ်ဘလုံးမောက်မဖြစ်ဘူးအဲတော့ပရိစ္ဆာသနာလွတ်လွတ်စွကြည့်ရမယ်ငါဥစ္စာတဲ့အတွက်တမ်းကိုလုံးလုံးကိုမရှိဘူးဆိုရင်အဲ့ဒါပါရမီဖြစ်ပါတယ်အဲ့တော့အဲ့လိုလွတ်လိုက်တဲ့အတွက်ဘာဖြစ်တုံးဆိုရင်ရှင်းရှင်းလေးပဲလွတ်လိုက်ရင်လွတ်တယ်ဗျတဏှာနဲ့ငါဥစ္စာလို့မဆွဲတော့အဲ့ဒီအချိန်မှာတဏှာလွတ်သွားတယ်အဲ့ဒီအချိန်မှာတဏှာကိလေသာဝင်မလာဘူးအဲ့လိုအကျင့်ရသွားလို့ရှိရင်တဏှာကတပြေးတပြေးပြေးပြေးဘုရားတို့ဒီအိုးများဗာများပုတ်လို့ပုတ်တိုက်တယ်လို့ပေါ့ဗျာတကယ်ပုတ်တိုင်ရင်ပုတ်တိုင်ရင်လည်းကြီးရစင်သွားလို့ကိလေသာတွေကအဲ့လိုအချင်းချင်းထပ်လို့ချင်းပြင်လောဘကိလေသာတွေကိုစင်ပါလေအဲ့ဒါကိုအကျဉ်းများတဲ့ဒါနကုသိုလ်လို့ခေါ်ပါတယ်။နော်သီလကုသိုလ်ဆိုတာလည်းပဲဒီတိုင်းပါပဲဆောစားပြောတယ်သူရှိပြားတွေကိုကြောင့်မပြည့်စည်စီရလို့သူ့ကိုကာကွယ်စောင့်ချော်တော့အားဖြင့်စောင့်အားရမှာပါရမီမြောက်သီလလို့ခေါ်ပါတယ်။အဲသူ့တသက်ကိုတတ်ချင်းမှဒီကမ္မတက္ကဒသမ္မာဒိဋ္ဌိနယ်ပယ်မှာပြောမယ်ဆိုရင်ဘုရားရှင်ကိုယ်တိုင်နယ်ပယ်ဟောတာရှိပါတယ်သူ့ကိုတတ်ဖြတ်အသက်တူတတ်မတတ်အသက်ရှိဆိုပြီးတော့မဟာစီဆရာတော်ကြီးတောင်းလင်္ကာလေးရေးထားပါတယ်အဲဒါကဖြစ်နိုင်တဲ့အကျိုးကိုပြောတာသို့တော့ပါရမီမြောက်တဲ့ပုဂ္ဂိုလ်ကသူ့အသက်ကိုတတ်ရှိမှရှောင်ကျင်တာသူ့အသက်မသေးဘူးပဲငါအသက်ရှိဖို့မဟုတ်ဘူးပေါ့ငါအသက်ရှိဖို့ဆိုရင်ငါကငဲ့တဲ့အတွက်အတ္တတိုးမယ်ပါရမီဆိုတာအတ္တပါရနေပြီးတော့ပြုတ်ရအလုပ်ဖြစ်တော့သူ့အသက်ကိုတတ်ချင်းမှရှောင်ကျင်လိုက်တာနဲ့တပြိုင်တည်းဘာသိအောင်လို့ရှိရင်
သူ့တက်ကိုတတ်လို့တဲ့ဒေါသကိလေသာအဲ့ဒီအချိန်မှာကင်းသွားပြီဒေါသရဲ့နေရာမှာမေတ္တာအစာတို့ယူလိုက်ပြီလို့အဲ့လိုလည်းသိရမှာဖြစ်သလိုစိတ်ထဲမှာလည်းပဲအဲ့ဒီစေနာကိုအတိအကျမွေးမှဒီလားဖြစ်တာပါပဲအဲ့ဒီတိုင်းပဲပေါ့အာရိဏရဏရှောင်ကျင်တာလည်းပဲသူ့ပစ္စည်းကိုမခိုးတဲ့အတွက်ကိုယ်မှလည်းရှိပြီးသားပစ္စည်းဥစ္စာခိုင်မာတာပေါ့တခိုးတော့လူရဲ့ယူခြင်းဆိုတဲ့ဘေးမျိုးမိပျက်စီးခြင်းဗာဖြစ်စီးခြင်းရန်သူမျိုးကဘေးမျိုးတွေကင်းပြီးတော့ငါပစ္စည်းတွေခိုင်မာတာပေါ့လို့အဲ့လိုငဲ့ရင်တော့ပါရမီမဖြစ်ဘူးကအဲကုသိုလ်တော့ရခြင်းရပါလိမ့်မယ်အဲ့တော့ငါ့အတွက်ကိုငဲ့ကိုငဲ့လို့မရဘူးဒါပြန်ဘာအတွက်လောက်ရတာတပ်ဖြတ်လို့တဲ့ဒေါသကိလေသာပါဖို့အတွက်တဖြည်းဖြည်းတက်ချင်းမှရှောင်ကျင်တဲ့အကျင့်ကိုကြည့်ရတာအဲ့တော့ဦးဇင်းတို့ဗမာပြည်ကလေးတွေနဲ့အမေရိကန်ကလေးတွေကိုဒီဗမာပြည်ဒီအမေရိကန်ရောက်နေတယ်ဦးဇင်းတို့ဗမာမိပါတယ်စဉ်းစားကြည့်ပါအမေရိကန်ကလေးတွေဟိုအကောင်လေးတွေလိုက်တတ်တယ်ဆိုတာမရှိဘူးစရတဲ့ကသူကသက်ရှင်းမှရှောင်ကျင်တဲ့အကျင့်ကနောက်ဆုံးအကျင့်များလာတဲ့အခါအကျင့်ပါသွားပြီအကျင့်ပါရင်အထုံရလာပြီအထုံကဓာတ်ကံဖြစ်သွားတယ်ဓာတ်ကံဖြစ်သွားလို့ရှိရင်သက်ရှင်းမှရှောင်ကျင်တဲ့ပါရမီကရင့်လာတဲ့အခါကျတော့ဘာမှကိုမတတ်လို့တော့အမတ်တမဲ့လေးဦးဇင်းဒီဟိုမုဒိနာရွှေချောင်းဆရာတော်ဦးညာနေကရေးတဲ့စာလေးတစ်ပုဒ်ဖတ်ဖို့တယ်သူမနေ့ကလမ်းလျှောက်သွားတဲ့အခါမှာကလေးမလေးတစ်ယောက်ကကားပါကင်ထုတ်လိုက်တာ။ဟိုလေကားမောင်းလာတာရှေ့အကောင်လေးတစ်ကောင်ဖြတ်သွားတော့ကားကိုဗရိတ်အုပ်ပြီးတော့နောက်ပြန်ဆိုးတဲ့အခါမှာနောက်ကဖြတ်လာတဲ့ရှင်လေးတစ်ကောင်ကိုကြိတ်ပြီးဆင်းပြီးတော့တကယ်မျက်ရည်ဆက်လက်နဲ့ငိုးလာ။ဒါသူ့အတွက်ပြစ်မှုကြီးတစ်ခုလို့ကိုထင်တာ။သူ့ရှိပသားအတက်တစ်ခုကိုကြောင့်ဆုံးရှုံးသွားတာ။အဲ့ဒါဦးညာနေကဝင်ပြောတယ်ဒါမင်းစေနာမပါဘူး။ तू ကဗုဒ္ဓဘာသာတို့ဗုဒ္ဓဘာသာလို့ဆိုတာမင်းဘာမှပြစ်မဖြစ်ဘူး။မင်းကရှေ့အကောင်လေးသိမှာကြောက်လို့ဒါသူ့အသက်ကိုရှောင်ကျင်တဲ့သဘောမျိုးနဲ့ဒီလိုကားနောက်ဆုတ်တာပါဆိုတော့ဒါတော်ရာလေးကိုဘုရားသခင်ကလည်းဆိုခွန့်လွတ်မှလာဆိုတော့ဘုညာနိကတော့ပြောတယ်ခွန့်လွတ်တော့ကငါသက်သေးရှိတယ်မင်းကြောင့်မင်းမှာအပြစ်မရှိဘူးသားငါသက်သေးလိုက်ခံမယ်လို့ပြောတော့အဲ့တော့ဟိုကလေးမလေးကသဘောသဘောကျသွားတယ်လေဒါတော်ကားပေါ်ပြန်တက်ခိုင်းတော့ပြောတယ်ဘုရားသခင်ရှေ့ရောက်လို့ရှိရင်လာပြအောင်လာပြီးတော့သက်သေးခံလဲပါနော်လို့ပြောတယ်ဆိုတာအဲ့ဒီမှာကအသက်မတတ်တဲ့ပါရမီတွေကိုရင့်လာတဲ့ခါကျတော့ကိုကမတတ်ရုံနဲ့မဟုတ်ဘူးကို့ကြောင့်အသက်တစ်ချောင်းသေသွားရင်ကိုသူတို့ကအတော်ဟိုစိတ်မကောင်းဖြစ်နေခံစားရတယ်ကရုဏာကြီးမားလာတော့မေတ္တာရှိတဲ့လူကကရုဏာတက်စရာရှိနေကရုဏာလည်းကြီးမားလာတာလေအဲ့တော့ဗမာပြည်ကကလေးတွေဆိုရင်မရဘူးဆင်းခဏခဏပြောတယ်ဟိုရောမာကွင်းလေးကန်နေတဲ့အချိန်မှာပဇင်းတို့လေးတွေပဇင်းလေးတွေလက်ပြားလေးတွေကိုပြတ်တတ်တယ်လို့ပြောလို့လေးကအကန်နေတဲ့အရွယ်ရှိတဲ့ခေါင်းကငှက်ပြစ်တယ်လေးတူးကန်နေတဲ့လေးတူးပိုင်တဲ့လူကြတော့ကြီးတို့တမင်တို့ပြစ်တယ်ဆိုတော့တနတ်ပိုင်တဲ့လူကလူပြစ်တတ်တာလေတိတ်တော့မဆမ်းဘူးလို့ဒီနိုင်ငံကဒီဘက်ကလဲနေမှာပဲဘာဖြစ်လို့တို့ဒီသူ့အသက်ကိုမတရဘူးဆိုတဲ့အကျင့်ကမရှိဘူးမရှိရတဲ့အမတန်လက်ရင်တယ်လက်မြန်တယ်အဲ့ဒါတွေဟာအကောလို့တွေ့တဲ့ခါကျတော့ပိုဆူတာကလူမိုက်တွေကျတော့စင်ကြီးပေါ်တယ်ဗျာငှက်လဲအသက်ပဲကွာလက်ပြန်လဲအသက်ပဲပခုံးကိုနားတဲ့ချင်းရင်လဲအသက်ပဲအသက်ချောင်းတတ်တာအတူတူပဲဆိုတော့လူတွေကိုရဲဆဲတတ်ဖို့ရတယ်ဘာမှမခဲရင်ဘူးလက်ပြားဖို့သမားတွေဟာဟိုပြားဝင်ကြီးတခုလုံးပြားကောင်တွေသေးချင်သေးမသေးချင်နေဆိုပြီးမိနဲ့မြက်ပြီးရမှာဝယ်မလေးသလိုပဲအခုပွားကြီးမှဆိုရင်ဒီဒီအားလုံးကိုမရှိဘူးကိုလေဝုံမလေးတော့တဲ့အစဉ်ရောက်ပါတယ်။ဘာလို့ဆိုတော့တပ်ပြရှင်မှာရှောင်ကျင်တဲ့အလေးအကျင့်မလုပ်လို့တပ်ပြလို့တဲ့ဒေါသဒီတပ်ပြရှင်မှာရှောင်ကျင်တဲ့အလုပ်ဥပုံနေလေးပါဒီမှာသွားစောင့်ထိုင်နေဆိုရင်တော့မှကိုယ်အသက်ရှည်ဖို့လောက်ပဲဖြစ်တယ်။သူ့ကိုတတ်လို့တဲ့ဒေါသယော့ပါဖို့တဲ့အလေးအကျင့်လုပ်ထားတဲ့တော့မယော့ပါဘူး။ဆိုယုံလေးပဲဒီနေ့ဥပုပ်ကြီးနဲ့မလို့တခါတခါဒါတမကြီးတွေကြိတ်တာဥစဉ်ကအံ့ဩတာမောင်းတော့အံကြိတ်တဲ့တင်ဥပုပ်ကြီးနဲ့မလို့ပြောလိုက်ရမကောင်းဘူးလေပြောလိုက်ရမကောင်းဘူးလို့လည်းသိတယ်ဒါပေမဲ့ဘာလို့မပြောတာဆိုဥပုပ်ကြီးနဲ့မလို့မပြောတာဥပုပ်မရှိဘူးဆိုသူပြောမှတော့ဘာဆိုတော့အတိလကအဲ့ဒါကုသိုလ်ပြစ်ကြောင့်ပါရမီပြစ်ကမဟုတ်ဘူးလွန်ကျူးလိုတဲ့စေနာဆိုလောဘဆိုဒေါသဆိုမာမနာဆိုအကုန်လုံးပေါ့ကိလေသာဆိုတွေမဖြစ်ဘူးလေ့ကျင့်တာဖြစ်ရင်အဲ့ဒါပါရမီဖြစ်ပါတယ်ဒါနာသီလ
ဒါပေမဲ့အဲ့ဒီဟာဖြစ်ဖို့ဆိုရင်တတိယမြောက်ကပါနိခမအဲ့ဒါလည်းမှတ်ထားကြတယ်နောက်တော့လည်းဆက်ပြောအောင်ပါကျူးတာဒီနေ့တော့မိတ်ဆက်လောက်ဤတန်းပါအဲ့ဒါလည်းနိခမဆိုတာဦးဇင်းတို့ဘုရားဘာသာတွေအလုံးသိထားတာကတောထွက်တယ်လို့သိထားတာဟုတ်ပြီနိခမဆိုတာတောထွက်တာလို့ပြောတာမဟုတ်ယုံထွက်တာကာယုံထွက်တာလို့ဆိုရင်တော့ကာမတော်ဘဝဒေါသနိခမကာမတော်ငါပစ္စည်းဥစ္စာတွေလို့ပစ္စည်းဥစ္စာတွေအပေါ်မှာတွေ့တာမှုကလည်းယုံတဲ့တယ်ဘဝတော်ငါဘဝငါအသက်ရှင်နေတာလို့ဆိုတဲ့ကိုယ့်ကိုယ်ခင်တွယ်မှုကလည်းယုံတဲ့တယ်အဲ့ဒီယုံထွက်မှုနှစ်ခုကိုနိက္ခမလို့ခေါ်တယ်အဲ့ဒီနိက္ခမရှိမှဒီဒါနနဲ့သီလဖြစ်တာအလုံးသိပါတယ်ဒီလာလို့ရှိရင်လူမလို့ဆိုရင်ဧကတည်းနှက်လိုက်တယ်သာယောကနည်းနည်းကြီးတယ်ဆိုလို့ရှိရင်ပြန်ချတယ်ဒါငါပစ္စည်းဖြစ်တယ်မသူ့ကိုမစွန့်နိုင်သေးဘူးသူ့ကိုပေါ်မှာတွေ့တာမှုမစွန့်နိုင်ရင်အဲ့ဒီလှူဒါန်းမှုဆိုတာမဖြစ်တော့ဘူးအဲ့တော့ကာမတော်ပန်းဆိုင်တဲ့ပစ္စည်းဥစ္စာကိုလည်းယုံထွက်ရမယ်ဘဝတော်ကိုယ့်အသက်ကိုယုံထွက်ပြီးတော့ငါဆိုတဲ့ငါကွက်မှုကိုလည်းပဲယုံထွက်နိုင်ရမယ်အဲ့လိုယုံထွက်မှုရှိမှငါကဆိုတဲ့ငါကွက်မှုကယုံထွက်တဲ့ကတော့တလောကလုံးအတူကိုတလောကလုံးကိုအတူလိုမြင်လာတော့လေငါလိုတို့သူလဲလူမှာပဲဆိုတဲ့သာနာစိတ်ဖြစ်ပြီးတော့လူဖြစ်တယ်ပစ္စည်းဥစ္စာတွေကိုတကအဲ့ဒီသာနာစိတ်ရှိနေပဲကိုယ့်ပစ္စည်းလေးကိုတွေ့တာနေလေမစွန့်ပြဘူးအဲ့ဒါဆိုရင်လည်းပဲဒါနမပြောက်ပါဘူးအဲ့တော့ဘာလဲနိခမဆိုတာကမ္မတော်ငါပစ္စည်းလိုတွေ့တာခြင်းကလည်းလို့ယူရမယ်ဘဝတော်ငါလို့ဆိုတဲ့တွေ့တာချင်းကလည်းယုံရမယ်အဲ့ဒါကိုနိခမလို့ခေါ်တယ်ဆိုတော့တနေ့တာအိမ်မိုးကိစ္စတွေလုပ်ပြီးတော့ညအိယာဝန်ကနေ9မိနစ်ပြည့်9မိနစ်10မိနစ်ပြည့်10မိနစ်တသက်မှမှလေးဖျားကားနဲ့ကိုသွားပြီးတော့တရားလေးမှမယ်ဖျားဝတ်ပြုမယ်ဂုံတော်ပွားမယ်ဆိုရင်လေအဲ့ဒါနိခမပဲဘာလို့လဲငါအတွက်ဆိုတဲ့ရှားဖွေခြင်းကယုံထွက်တယ်လို့ကာမကယုံထွက်တယ်လို့ခေါ်တယ်ငါပစ္စည်းဥစ္စာရှာဖွေမှရုံထွက်တယ်လို့ငါအသိပြီးတော့တဏှာကုန်လုံးနဲ့ပြန်မလာတာကျမ်းမာအောင်လေးနန်းနန်းနေနေခြေဆက်လက်ဆံလေးနေမှဆိုတော့အသက်ကိုငက်ွက်ခြင်းကလည်းရုံထွက်အောင်မှဒီဖျားကားနဲ့တွားပြီးတော့ဘုရားတရားလေးမှတ်ထားတော့ဝတ်ပြုတာတော့ဖြစ်တာမဟုတ်ဘူးဆိုလို့ရှိရင်ဒီကျမ်းမာဘုရားအရေးကြီးတယ်တဏှာကုန်လုံးညောင်းလာတာဘယ်ထိုင်တိုင်နိုင်မလို့ဆိုရင်ငါကိုငက်ွက်ဖို့မစွန့်နိုင်လေဒီလောက်ကမဖြစ်ဘူးဗျအစွန်းနိုင်ပြီဆိုရင်ရုပ်ထတာဘုရားကားထဲမှာထိုင်နေတာလေနိခမပါပဲအဲ့တည်းပို့ပြီးတော့ဆိုရင်တော့အိယာတီတောင်လူပောင်ကိုစွန့်ခွာပြီးတော့အယံပောင်ကိုပြောင်းလိုက်ရင်လည်းပဲရှင်ပြူတာယဟန်ပြူတာလည်းနိခမပါပဲအဲဆိုရင်လူပောင်ကိုစွန့်ခွာလို့အဲ့တည်းပို့စွန့်တယ်ဆိုလို့ရှိရင်တော့ဒီယွာနာနီကျောင်းတွေကိုစွန့်ခွာပြီးတော့တစ်တပင်ယင်ဝါတပင်ယင်တော့ရအဲ့ဒါကိုစွန့်သွားရင်လည်းနိခမပါပဲနိခမကအဆုံးစုံကိုကြည့်ရင်တော့တောထွက်တယ်လို့ပြောပြီးမြဲတကယ်အခြေခံကြည့်မယ်ဆိုရင်တော့ပစ္စည်းအယုံပေါ်မှာတွေ့တာချင်းကိုယ့်ကိုတွေ့တာချင်းအဲ့တွေ့တာချင်းနှစ်ခုနေကယုံထွက်တယ်နိခမအဲ့ဒီနိခမရှိမှကျန်တဲ့ပါရမီတွေဖြစ်ပါတယ်နိခမကဆေးဆရာနဲ့တူပါတယ်ဆေးဆရာဖြစ်ရင်ယောဂဖြစ်ပြီးတော့တည်တတ်တယ်လို့နိခမမရှိရင်ကျန်တဲ့ပါရမီတွေယောဂဖြစ်ပြီးတော့ပစ္စည်းတတ်တယ်လို့ပြောပါတယ်ဒီနေ့မိတ်ဆက်လောက်ပါပဲအဲ့လိုပဲ၁၀ပါးပြအောင်နောက်နေ့ကျရင်ပြောမယ်အစစ်ထင်တယ်ဒီဥစ္စာကသတင်း၄ပတ်၄ရက်လောက်တော့ကြာမယ်လို့ကြာမယ်လို့ဆိုရတဲ့အဲ့ဒီလောက်အေးစေးပြောမှပြန်မှာပါကဲဒီနေ့တော့တနာကြီးပြပါမယ်ကျန်တဲ့မိသားရှိတာလားမိပါလားဟုတ်ကဲ့ပြောပါပါရမီပါရမီပြည့်အောင်ဒါနလူနိုင်ဖို့ဆိုတော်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 ခက်တာပဲဖေရတပည့်တော်တို့ကဘုံဘုံကြီးပြောသလိုအလူတွေကိုလုံးမိနေတာဖေရမခက်ဘူးဗျဟိုအတောင်ရံလေးရှော့လိုက်အတောင်ရံလေးရှော့လိုက်ရုံပါပဲမှန်ပါဖေရတို့နိုင်ငံသားတွေကတောင်းကျင်ပါနေတယ်ဗျာငကုံလုံးတောင်းတောင်းတာလည်းမပြောနဲ့ဗျာဘယင်ကစပြီးတော့ဟုတ်ကဲ့လမ်းကြီးကတောင်းစားကြည့်အကုန်လုံးတောင်းညာတောင်းနေတဲ့လူတွေကြီးပဲဆိုတော့ကျန်တဲ့လူတွေကလည်းအကုန်လုံးအတောင်းကျင်ပါတော့အဲဒါနပြုတဲ့ခါကျလေတောင်းတယ်ဗျအဒီဒီလေဒီဆရာကြီးကသူဩတ္တမပုရိသတိပတိဆိုတာပါရမီ10ပါးကြောင့်ရှိတာပဲအဲ့ဒီမှာပြောတယ်
Nazaro, never another busy or hot user, hold on or tear. No door. The Magadi Garcia, Pony, I was anxious. She drew. A Jimmyal of Nibban or Mayawadi, 2 miles of Dandranai. Jinlea, the she the one Nobema. Down Piagona, goodly, John Chipigon, here, a little tony. Dana Barmy Pierton, Dana Bura, K. Bubia. No, never cool on bed, then a mile and mile. Barmy Pierboard, Uzero Caca, you know. A gym barnet, down low young loaded thickly. Show like, Mamma Pia. Down at Pia. Madame Pia, Pioreva. No, my Lucy. So near Ted JD. Sit up by the roof. Madame, the Amlo, Mamma Pia. A good habit. Good enough, my Lucy. Lou lied it. Lou and Luda, you are Bema Petonia. Malo, a very terrible day, you know. Sit up by the little Abba or in the Tramam of Ure. Little but busy, a good busy mo, Madame Machine. Janet, I go no Alabama, Madame Simus, you know. Down in Lebanon to bow. Mamma, Dinaro. So down people would wear. Pogo Malo. Piazin could have been pretty Malo. Do I dig a machao? This is deep with the lava door. Who the last in Jamua, Tigajan? The Lamas in Jamua, instead of the Japai, she dwab down them yahoo. Mamma, Pia. Go at the last in jealousy. Madame Le Yare. Down a level, you to send Lucy, my town, a two to way. Then a piano dream with her, piano sent. Who's in a scene now? Pia so Mario, like Navio. Pia Boma, Milan Unit, a Bogua. Piano do it. They be dog. Shaw's young Lou. Down a yan alley, shall I, a little barbie, but it went. Mamma Pia, Jesus near Barret, yeah. Okay, Nadia, then you. But then she don't know. You are, you know, Jarabia. Utoshi, Javaria. You know, I live, they don't name Wanga. You know, in a day, look with it. Oh, Kimmy, what? Christian Maga. And below ye that are as Lucian. But to pay a Lucian, no but to pay two be like Barry. Hello, the war of the canyons of the bomb you would be for a body. The view of Bora Vadajaro, blue, pure as Lucian, who cook a supermato down, and you take your machine with a Arima, cool, why you didn't lat day and Doma. Six who Lucian, Payaga, Mazaga, Namato, and Jarry. Hello, GT on the Euro of the camera. กูหลัวอีนี่ลาไต่ดาตรงมาทาสกานําหมดซิซูรู้สิยูซาก็โหอุติเดลั่นจ้าบ่มามูดีเด้อเปียตะเกงกูตันตระตะเปกั้นกูบุกชะช่องกูတော့มั้ยလို့ซုံးပြလိုက်လို့ဖြစ်ရင်တော့ဟုတ်တယ်မှာဘယ်လိုနီးနေမှာမတုံးပြတယ်မှာလောကမှာလောကကောင်းကျိုးလောကီကောင်းကျိုးချမ်းသာအတွက်ကုသိုလ်ပြုယုံလို့ဆိုရင်တော့အဲ့ဒါတွေကိုသိခံဖို့မလို့မဟုတ်ရှာ ဒီတဘဝနဲ့ကိုနိဗ္ဗာန်ကိုရောက်ကိုရောက်အောင်အားထုတ်မယ်ဆိုတာဒီစိတ်ကတိတ်ကိုစင်ကြယ်သွားတယ်ဆိုတော့အဝတ်ဖြူလေးဖြစ်သွားပြီအဲ့ဒါအဝတ်ဖြူလေးဆိုလို့ရှိရင်တော့နည်းနည်းလေးအစွန်းတင်းရှိတာလေးလည်းတင်းမချာချာဖြစ်မှာပဲဒါကြောင့်ဒါပြင်လာဖြိုင်လည်းပဲပြန်မလုပ်ပါဘူးပြန်လုပ်ရင်တော့နိဗ္ဗာန်ကဝိပ္ပံပါကြာငရေကြီးချင်းမကြီးချင်းကအသာထားအဲ့တော့ခုနဖျားပြောတယ်လွှတ်နဲ
ြတ်ပြတ်ဒီထဲမှာဆုံးပြပြီးပြီဆိုလို့ရှင်တော့အပြစ်နဲ့ပတ်တဲ့အလွန်ဆုံးအတိုင်းတာလို့ပြောတာပါပဲဒီတော့ပြောရမှာလေဒီကိထဲမှာအဲ့တော့နဲ့တောင်းတော့ကဲတော့ကဘာမှာမကြည့်တော့ဘာမှာမှာတော့ရှိတယ်တခြားပါတော့အဲ့အဲ့ဒါတွေသိခံဖို့ဆိုတာကနိဗ္ဗာန်ချက်ချင်းဒီဘဝနိဗ္ဗာန်သမားအတွက်ပါပါဘုရားအဲကုသိုလ်ဖြစ်ရောဂီကောင်းချမ်းသာရာရေးဆိုတော့အဲ့လောက်ကြီးအဲ့လောက်ကြီးသိခံမှမဟုတ်ပါဘူးဘုရားလောင်းရဲ့ပါရမီပြည့်တာတွေကြည့်မယ်ဆိုလို့ရှိရင်လည်းပဲလုတ်တမြငုတ်ခံခဲ့တာမဟုတ်ပါဘူးဖြည့်ရှင်းနေတဲ့ဤတွေနဲ့ဖြည့်ရှင်းရင်ဆိုင်ဖြည့်ရှင်းသွားတာတွေကိုတွေ့နေမှာလေအဲ့လိုပါနော်ဘုရားဒီပါဘုရား
ပါဗျာသဘောပေါက်ပါဗျာဒီလိုတပြီလုံးကလည်းဘယ်သူမှနေပါမည်နေပါရောက်ဖို့ကဝေးကြီးဆိုတော့ဒီလိုလုံးကဟာကျွတ်နိုင်ငံကြီးကိုအထင်မသေးနဲ့ဒီကခဏခဏပြောတာအာသူမိတာရေတိကဒီဒီပင်ကနာဖျားရှိမှာဆင့်ပြောင်းပြီးတော့အဲ့ဒီကဘာကြီးထဲမှာလူဖြစ်လို့လေးတဲ့ကြီးကဘာတရူဖြစ်တာအခုနဲ့ဗမာပြည်မှာသာဖျားစုပါမယ်ဆိုဟိုလေးရခွဲလောက်နေလေရနိုင်တယ်တော်ကြာရစရာရောဘာရောအကုန်လုံးပါရမီ10ခုလုံးကအခုနကခါကြီးပြောသလိုပေါ့လွှမ်းနဲ့တိုက်တာကစားသိခနိုင်တဲ့အဆင့်ဆိုတာတိပင်းနိုင်ငံမှာကြုံချင်းမှကြုံမှာကျွတ်လို့ရှိမှာကြုံလို့ရတယ်မယုံရင်လာပြီးတော့ဖြစ်တယ်ပါလားဒီပါဗျာကဲဟုတ်ပါဗျာပြီးပြီလား